ဘုရားများမနေ့ကဘုဇင်ကြီးအကြောင်းကိုဟောခဲ့တဲ့အခါမှာဘုဇင်တရားကြီးရဲ့အချင်းခံတရားကြီးကိုစစ်စစ်ခဲ့ပြီးတော့ဘုဇင်တရားကြီးဆိုတာဘလို့တရားကြီးလဲဆိုတာကိုပြောခဲ့တဲ့အခါမှာဒီနေ့တော့ဒီဘုဇင်တရားကြီးအရာမှာဘလဝဝိပဿနာလို့ခေါ်တဲ့အာကြီးတဲ့ဝိပဿနာမဲ့ဖို့အခိုက်မှာဖြစ်တဲ့တတိစာတဲ့တရားဒီကိုသာလေဘုဇင်အဖြစ်ယူလို့တဲ့မထွေတွေလည်းရှိတယ်။ဒါမှမကဝိပဿနာတရားတွေကိုအခြေခံပြီးဇာတိမှာဖြစ်တဲ့တတိစာတဲ့တရားတွေကိုလည်းဘုဇင်အဖြစ်ယူလို့တဲ့မထွေတွေလို့လည်းဒီလိုရှိတယ်။ရှင်းတော့ကဒီလိုနှမျိုးနှစ်ဆအယူဝါဒပွဲပြားနေတဲ့မထွေတွေရှိခဲ့တယ်။အဲဒီတော့ဇာမရှိတဲ့ဒီတတိစာတဲ့ဘုဇင်အဖြစ်လိုလားတဲ့ပုဂ္ဂိုလ်တွေရဲ့အလိုကတော့ဘာလဲဆိုရင်ကိလေသာတရားတွေကိုပေါက်ခွဲဖြစ်စည်းတတ်တဲ့တစ္ဆာကိုထိုးထွင်းသိတတ်တဲ့မတ်သူရောက်စေတတ်တဲ့တရားမူလို့ဝိပဿနာအခြေခံဇာမာရှိတဲ့တတိစသည်တွေကိုလည်းပဲဘုဇင်ကလို့ဆွနိုင်တယ်လို့ဒီလိုယူဆကြတယ်။နာတကဝိပဿနာခိုက်တတိစသည်တတိစတာတွေဟာမအားလျော်တဲ့အတွက်ကြောင့်ဘုဇင်လို့ဆိုရတယ်လို့ဇာခိုက်တတိစရာတွေအရည်ထိုးသောပဲမအားလျော်တဲ့အကြောင်းတွေဖြစ်တဲ့အတွက်ကြောင့်ဘုဇင်လို့ဆိုရတယ်လို့ဒီလိုဆိုလာတာရှိပါတယ်အဲ့တော့ဆိုလိုရင်းကိုပြောရမယ်ဆိုရင်ဇာနဲ့ဝိပဿနာဟာမဲ့ရဲ့အန်ဝေးအနီးအကြောင်းအဖြစ်ဖြစ်တာကြွားချကြပါတယ်တဲ့ကွဲပြားကြပါတယ်မဲ့ရဲ့ဥပနိတ္တယကတော့ဝိပဿနာတရားကလည်းပဲမဲ့ရဲ့ဥပနိတ္တယဖြစ်တယ်ဇန်တရားလို့ခေါ်တဲ့သမထတရားကြီးကလည်းမဲ့ရဲ့ဥပနိတ္တယလို့ခေါ်တဲ့အာကြီးတဲ့အကြောင်းတွေဖြစ်ပါတယ်ဆိုတာကိုဆိုလိုတာပါပဲ။ဒါဖြင့်ဒီသမထအာထုလို့ဝိပဿနာအာထုလို့ကွဲပြားနေမဲ့ဒီပုဂ္ဂိုလ်တွေဟာတရားတော်တွေရဲ့အတိမ်နဲ့ကိုမသိတဲ့အခါကျတော့ဝိပဿနာမှမဲ့ရသလိုလိုအဲသမထတရားကြီးကမဲ့နေပဲဝေနေသလိုလိုအဲ့တော့ဘုရားရှင်ကဒီမူတမထတရားဝိပဿနာတရားတွေကိုစုံစုံလင်းလင်းဟောခဲ့တဲ့အခါမှာတမထကနေပြီးတော့ဝိပဿနာတွေရှုနိုင်သလိုပဲဝိပဿနာတရားတွေကလည်းပဲဒီဇာတရားတွေကိုပွားများနိုင်တာကိုလောကုတ္တရာတရားတွေကြည့်ရင်လောကုတ္တရာတရား40မှာအဲဒီလိုပဲကွဲပြားနေတဲ့အခါကျတော့အကုန်လုံးဒီဆက်ဆက်နေတဲ့အတွက်ကြောင့်မဲ့ရဲ့ဥပနိတ္တယဖြစ်နေတယ်လို့သူတို့ဆိုလိုကြတာပဲဒါကြောင့်မသိဘဲနဲ့တမထကိုမလို့ခြင်းဘူးတမထကဘယ်လိုဖြစ်တယ်တမထာဘယ်လိုမကိုမရနိုင်ဘူးအဲဝိပဿနာကမှမဲရတယ်ဆိုတာအဲ့ဒါအငင်းပွားစရာမလိုတော့ဘူးပေါ့နော်အငင်းပွားနေမယ်ဆိုလို့ရှိရင်ဒါဒီမက်ဖို့ကိုရခြင်းအကြောင်းတရားတွေမဖြစ်နိုင်တော့ဘူးတဲ့ဇာမာရှိတဲ့တတိစရာတွေကိုလည်းပဲဘိုးစင်ဖြစ်မလိုလားတဲ့ပုဂ္ဂိုလ်များရဲ့အလိုကတော့ဝိပဿနာမဲ့ရနေသောအကြောင်းဖြစ်သလိုဇန်ကလည်းအဲ့ဒီလိုပဲနေတဲ့အကြောင်းမဟုတ်ဘူးသာဝိပဿနာလို့မဲ့ရဲ့အေကံဖြစ်တဲ့အကြောင်းလည်းမဟုတ်ဘူးတကယ်ဝိပဿနာကိစ္စရဲ့ပြည့်မြောက်မှုအဆုံးသတ်ဟာမဲ့ဖြစ်တယ်လို့ဇံကိစ္စရဲ့အဆုံးမြောက်မှုဟာဇံကိစ္စရဲ့ပြည့်မြောက်မှုအဆုံးဟာမဲ့ဖို့မဟုတ်ဘူးလို့အဲ့ဒီလိုယူဆပြီးတော့ပြစ်ပယ်ကြတာရှိပါတယ်အဲ့တော့ဇံခိုက်မှာဘုဇင်တရားကိုယူဖို့လိုလားကြတဲ့ပုဂ္ဂိုလ်ရဲ့အယူဆကိုရှေ့ထားခါများကမပေရှားမတားမြေုံနေမကဒီအယူတွေကိုလည်းအတိဖြစ်နေတဲ့အတွက်ကြောင့်ဘုရားဟောတဲ့တရားတော်ကိုပြည့်ပြည့်စုံစုံသိခွင့်နာခွင့်ရကြတယ်ဒါကြောင့်နောက်ကဘုဇင်မြေဖြစ်ကြောင်းပြတဲ့အခါမှာဘုန်းကြီးတို့ဘုဇင်တရားမြတ်ကဇန်တရားမြတ်ကဘုဇင်တွေကိုလည်းပြခဲ့တာဘုန်းကြီးတို့ပြောခဲ့ပြီးပါပြီသို့တော်လည်းပဲဇန်ခိုင်းမှဖြစ်တဲ့ဘုဇင်တွေကိုတော့ပရိယဘုဇင်လို့ဒီလိုဆိုရတယ်ပရိယဘုဇင်ဆိုတာကအစ်စ်ဘုဇင်တွေနဲ့အစ်စ်ဘုဇင်တွေနဲ့တဘာဝတူကြဝေးတဲ့အကြောင်းကြီးဖြစ်ပေမဲ့လို့မဲ့ရကြောင်းပဲလို့သူဆိုလိုနေပါလေတကယ်အစ်စ်မောချဘုဇင်ကတော့မဲ့ဘောဇင်ပါပဲတဲ့ဝိဒ္ဓနာဂါမိနီတို့ခေါ်တဲ့ခေါင်ရရောက်တဲ့ဝိပဿနာလေးဘုဇင်အစ်စ်ထဲကိုတွဲလို့ကြတာဖြစ်ပါလေခေါင်တိတ်ခေါင်ရမဲ့အနည်းနာမှာကပ်နေတဲ့ဒီဝိပဿနာမှာတပါနောက်နောက်မှာအားရှိတဲ့ဘလဝဝိပဿနာတွေကိုပင်ပရိယဘုဇင်ဖြစ်နေဇူခဲ့ကြပါဆိုတဲ့အခါကျတော့ဒါကြောင့်ဘုရားရှင်ကဒီအာနာပါနဇံကိုရဖို့အထုတ်တဲ့အခါဖြစ်လာတဲ့ဘောဇင်တွေဇံရတဲ့အခါဖြစ်တဲ့ဘောဇင်တွေကိုဘုန်းကြီးများနောက်ကတော့ပြောခဲ့သလိုပဲပရိယဘောဇင်ဖြစ်ဖြစ်ဘုန်းကြီးတို့ဟောခဲ့တယ်ပြောခဲ့ပြီဆိုတာသတိပြုသင့်တယ်ရှင်းရှင်းနာမရူပပရိစေဒ
သစ္စယပရိကသမ္မတနာဉာဏ်တွေမှာလည်းဒီဘုဇဉ်တရားတွေဟာပါနေတယ်ဒါကြောင့်သူတို့ကသူတို့ကိစ္စကမပေါ်လွင်သို့ပေမဲ့လည်းဒီသူတို့ကိစ္စကတိတ်ပြီးတော့မပေါ်လွင်သေးတဲ့အတွက်ကြောင့်စဉ်ပြပြိပခါတွေကိုကောင်းစွာမပယ်နိုင်သေးလို့ဘုဇဉ်တွေကိုမသွင်းထားခြင်းသာဖြစ်ပါတယ်သို့တော်လည်းပဲဒုဉဏ်တွေဖြစ်တဲ့အခိုက်မှာတရားတွေထဲမှာလည်းတရားတက်လာတဲ့အခါမှာအစစ်အဆင်အရှိလာလို့ရှိရင်တရားတွေလည်းရှိနေတဲ့အတွက်ကြောင့်ထိုဉာဏ်ဤဖြစ်တဲ့အခိုက်မှာဘုဇဉ်တရားတွေကိုလည်းပြည့်ရဲ့အဖြစ်ဘုဇဉ်လို့ပဲဆိုခွင့်ရှိနေပါလေ။ဒါကြောင့်မလို့ဒီဇံဝိပဿနာမဲ့ဖို့အခိုက်မှာဘုဇဉ်တရားတွေကိုမိမိတို့ကိစ္စဆောင်ရွက်နေကြတယ်ဆိုတာသိရတဲ့အတွက်ဒါဘုဇဉ်တရားတွေဟာမြတ်စွာဘုရားရှင်ဘုဇဉ်တရားကိုဟောကြားတဲ့အတွက်ကြောင့်အမြဲတမ်းအသုံးပြုနေတဲ့တရားပဲဘုဇဉ်ဆိုတာကိုဒီလိုသိရတယ်။လို့ဆိုလို့ရှိရင်ကိုယ်ဝင်စားတဲ့ဘုရားရှင်တို့ဒီဘုဇဉ်ခုနှစ်ပါးတရားတွေကိုယရနာကြည်ဖြစ်တယ်ဆိုပြီးတော့ဘုရားရှင်ဒါအမြဲတမ်းအသုံးပြုတော်မူတဲ့အတွက်ကြောင့်ဘုရားရှင်ကိုရောမြတ်ဟာအရတ္ထဖို့ပေါ့ရောက်ပေါ့မြောက်ပြီးတဲ့အချိန်မှာဒီဘောဓိပင်နဲ့ရွှေပလင်အထက်မှာတခါတဲ့ဘောဓိပင်ရဲ့အောက်ရွှေပလင်အထက်မှာနေရာမထပဲနဲ့ယတ္တတတပတ်လုံးလုံးဝိမု ക്തി ဒုက္ခလို့ခေါ်တဲ့ဖလသမပတ်ဇန်ချမ်းသာဖြင့်စံနေတော်မူခဲ့တာတွေကိုလည်းဒါသိဖို့လိုပါတယ်။အဲ့ဒီဘုဇဉ်ယရနာတွေကိုအသုံးပြုတော်မူပြီးတော့ဗျမြတ်စွာဘုရားရှင်ကနိဗ္ဗာန်ရဲ့အရသာတွေကိုခံစားသုံးဆောင်တော်မူနေခြင်းဖြစ်တယ်။နော်။ရှင်တော်ကလည်းပဲဒီလိုနေခဲ့သလိုနောက်လည်းပဲသက်တော်ရှင်သမ ्या ကာလပတ်လို့မြတ်စွာဘုရားရှင်ကအမြဲတမ်းအလိုလိုအမြဲတမ်းလိုလိုဒီသမာပတ်ကိုအသုံးပြုတော်မူခဲ့တာဖြစ်ပါတယ်။ယေနသုခံနိစ္စကပ္ပံဝိဟာရမိယေဘလသမပတ်နဲ့အမြဲလိုလိုနေခဲ့တဲ့အကြောင်းသစ္စကပရပိုက်ကြီးကိုဘုရားရှင်ဟောတော်မူတာရှိတယ်။တရားဟောခြင်းတခြားသမပတ်ဒီဝင်စားဖို့အကြောင်းရှိနေခြင်းစတဲ့အခွင့်မသာတဲ့အခါချန်လက်ပြီးတော့အခွင့်သာတိုင်းဒီဘလသမပတ်နဲ့ဝင်စားတော့ဘလသမပတ်ကိုဝင်စားတော်မူတယ်ဆိုတာဒီမဲ့ဖို့ဇန်ချမ်းသာမဲ့ချမ်းသာတွေကိုခံစားနေတာပဲနိဗ္ဗာန်ချမ်းသာတွေကိုခံစားနေတာဖြစ်တယ်။ဒါကြောင့်မလို့တရားဟောတော်မူတဲ့အခိုင်အမာတောင်မှအလုံးသောတရားနာပုဂ္ဂိုလ်တွေကဒကာဓမ္မတွေကသာဓုသာဓုလို့ဒီလိုခေါ်နေတဲ့အတွင်းလေးမှာတော့မြတ်စွာဘုရားကမြတ်တော်လေးကိုချပြီးတော့အဲ့မှာဝင်စားတော်မူလိုက်သေးတယ်ပရသမာပတ်တွေဝင်စားလိုက်သေးတယ်သာဓုခေါ်ပြီးချက်ချင်းပဲအဲတမာပတ်မှာထပြီးတော့မြတ်စွာဘုရားရှင်ကတရားဆက်ဟောတယ်အဲ့တော့တခါတော့ကမြတ်စွာဘုရားရှင်ဟိုဝေလူဝယောမှာဝါကတ်တော်မူစဉ်ကပြိဋိဘံဆံရလောက်အောင်ဘုရားရှင်ပြည့်ထမ်းတဲ့ယောဂဝေဒနာတွေဖြစ်တယ်။အဲ့ဒီယောဂဝေဒနာတွေဖြစ်တဲ့အခါကျတော့ဒီယောဂဝေဒနာတွေကမြတ်စွာဘုရားရှင်ဒီဖြစ်နေတဲ့အခါမှာပြိဋိဘံဆံလောက်အောင်တာမန်လူဆိုရင်တော့အဲ့ဒီနေရာမှာတခါတည်းသေသွားပြီပေါ့လေ။တနည်းအားဖြင့်ပြောမယ်ဆိုရင်ဒီယောဂဟာအမတန်ကိုပြည့်ထမ်းတဲ့ဝေဒနာယောဂဖြစ်လို့သူမြတ်စွာဘုရားတို့ကြတော့အဲ့ဒီဗလသမပတ်တော့ဗလသမပတ်နဲ့နေတော်မူခဲ့တဲ့အခါမှာအဲ့ဒီယောဂလုံးဝပြောင်းလဲသွားတယ်ဗလသမပတ်နဲ့နေတဲ့အခါငါဘုရားရဲ့ကုတော်ဟာအလွန်လွန်ချမ်းသာတယ်ဆိုပြီးတော့ရှင်အနန္တကိုလည်းမိန်တယ်အဲ့ဒီချိန်ကစပြီးဒီယောဂဝေဒနာပြောင်းလဲသွားပြီးတဲ့နောက်ကစပြီးဒီဝေလူဝရွာမှာပရိနိဗ္ဗာန်ဆံလောက်အောင်ဒီယောဂဝေဒနာတွေဖြစ်သွားပြီးဗလသမပတ်ဝင်စားပြီးတဲ့အခါမှာမြတ်စွာဘုရားနောင်တော့ရှင်အနန္တကိုမင်းနဲ့ဒီဗလာသမပတ်ဟာအသက်ကိုချွေနယ်လောက်တဲ့ဗလာသမပတ်ဖြစ်တယ်ဒါကြောင့်အဲဒီယောဂဟာဒီအသက်ကိုချွေနယ်လောက်တဲ့ယောဂဖြစ်တဲ့ကြောင့်ဗလာသမပတ်ဖြစ်နေရတာငါဘုရားမြင်တော့အလုံးအလုံးကိုချမ်းသာလာတယ်ဆိုပြီးတော့ရှင်အနန္တကိုမိတ်ကြတဲ့အတွက်အတုမရှိတဲ့ဒီဒုက္ခတက်ကိုအငင်းတက်ဖြင့်ပေးတတ်တဲ့ဒီသမာပတ်ဖြစ်တဲ့အတွက်ကြောင့်ဒီသမာပတ်ဖြင့်ဘုရားရှင်ကဆယ်လကြာအောင်ယောဂါတွေမထအောင်ဘုရားရှင်အဲ့ဒီမှာဖလသမာပတ်နဲ့ပဲထိန်းခဲ့ဖလသမာပတ်နဲ့ပဲထိန်းခဲ့တဲ့ကကြတော့ဒီပြိဋိဘံဆံမဲ့ဆယ်လပေါ့ပြိဋိဘံမဆံခင်ဆယ်လတိုင်တိုင်အခုဒီဖလသမာပတ်တွေနဲ့ပဲဝင်စားပြီးတော့ယောဂါတွေကိုငြိမ့်ပြီးတော့ပကတိကျမ်းကျမ်းမာမာတည်နေတော်မူနိုင်ခဲ့တာဟာဒါဘုဇဉ်တရားများကိုဘုရားရှင်ကဒီဖလသမာပတ်ပါတဲ့ဘလသမပတ်မှာပါတဲ့ဘုဇဉ်တရားများကိုယောဂဖြစ်တဲ့အခါမှာအကာအကွယ်အဖြစ်သုံးပြတော်မူတာကိုလည်းအားလုံးဘုန်းကြီးတို့တရားတော်မများသတိထားဖို့လိုပါတယ်။ပကတိအခါမှာတကယ်ငြိမ်းချမ်းမှုခန္ဓာဒီခံစားလို့တဲ့
ဒုက္ခအရာတွေကိုခံစားရတဲ့အသုံးပြုရမှုတဲ့အသုံးပြုတော်မူတဲ့အခါတွေကို၎င်းသိရမှာဖြစ်တဲ့အတွက်ကြောင့်ဘုဇဉ်တရားများမြတ်စွာဘုရားရှင်ရဲ့အသုံးဆောင်နေဖြစ်ခဲ့တယ်ဆိုတာကိုဘုရားရှင်ကိုယ်တိုင်အသုံးပြုနေတာကိုသိနိုင်တော့ပါတယ်ဒါကြောင့်မို့ပရိဘောဂောဝဘုဇဉ်ကရတနာဓမ္မရာစီနောကောတဏ္ဏပရိဘုံစေယတဟိတန္တိပရာယကံဘုဇဉ်ယနာသုံးဆွဲစင်ကအမြင်လာ၍ရှင်ပြစီရာသူငါညွတ်ချင်းအထွတ်တေအဘောဘုဇဉ်မြာယရဏတိဓမ္မရာစီနောတရားကြောင့်လင်းများရှင်ဟုဘယင်အစစ်ဓမ္မရစ်တွင်ရှင်တော်မြတ်ဖေအာဤပရိဘောဂဝါငိမ့်အေးခြင်းမှယသာခံမှုလျောကံသိညာခွင့်ခံအာလောမဆုံးအောင်စင်အသောဆောင်နေဖြစ်ပါတော့တည်းကောချမ်းသာဘူးကြီးအေးဘူးယူရွယ်အေးဘူးရွယ်ယူအဘယ်သူအဘယ်ပုဂ္ဂိုလ်ဒီတန်ထိုးဘုရားမြတ်တို့သုံးအညွဝေထွတ်တဲ့အဘောစင်မြတ်ဂျိုးယရနာကိုနာပရိပုံစီရအတူဆုံးပြကျိုးလုံးလားဖြင့်အရာယူကားမသုံးပဲရှိဟာအနီးတဲ့ပရိပုံစီရပရိပုံစီကြီးဝမယအယအာမံကြွနဲ့အယယူပါသုံးဆောင်ဒီသာလေးသည့်ဟိရဖို့လျောကံသုံးရန်ကောင်းလားအကြောင်းပြရခြင်းတန်ထိုးမြတ်စွာသုံးဆောင်ရဟုယရနာတွင်တရားများထိုးဖို့စဉ်သည်တန်သည့်ပရာယကံရသူပိုင်သူသုံးသူခတ်သိမ့်ငိမ့်မှုအရေးအေးဓမ္မကွာစီပဲအေကမကွာစီပြည့်တတ်ပါပေသည်ဘုရားရှင်တို့သုံးဆောင်တော်မူတာကလည်းဒီပုဇင်တရားကြီးပဲတဲ့ပုဇင်တရားကြီးကိုနာကြတဲ့ပုဇင်တရားကြီးကိုဆင်ញင်နေဆိုလို့ရှိရင်ခုနယောဂါကြီးလက်သက်သာတာကိုဘုရားရှင်ရဲ့ဒီဖလားသမဘတ်ဒီဟူသောပုဝန်စားနေတဲ့အခါမှာဖလားသမဘတ်မှာပါနေတဲ့ပုဇင်တရားကြီးကိုဘုရားရှင်ဆင်ញင်သုံးသတ်တော်မူတဲ့အခါမှာယောဂါကြီးသက်သာတဲ့ယောဂါကြီးပြောင်းနေဆိုတာဒါလက်တွေ့ပါပဲထာရင်လားလို့ဆိုတော့မဟုတ်သေးဘူးပြည့်စေကဘုရားရှင်တို့လည်းပဲဒီလိုပဲသုံးဆောင်တော်မူကြတာပဲယရနာကြီးပဲတဲ့ဒါကြောင့်မို့ပုဇင်ခုနှစ်ပါးယရနာတို့ဆိုတာတရားရှင်ရဲ့သုံးဆောင်ပြီးပြင်လာမကဘူးပြည့်စေကဘုရားရှင်မြတ်ဒီရှင်သာရိပုတ္တရာရှင်မမောကလန်းစားတဲ့ယန္တာရှင်မြတ်တွေဆရာဆရာမဘုရားကိုရနေကြတယ်အရိယာပုဂ္ဂိုလ်တို့ရဲ့သုံးဆောင်တွေလည်းဖြစ်ပါတယ်ပိစေကဗုဒ္ဓယန္တာနဲ့အရိယာရှင်မြတ်တွေဟာနိဗ္ဗာန်ရဲ့အရသာကိုခံဖို့အစင်တော်ရသုံးဆွဲတော်မူကြတဲ့အသုံးဆောင်ယရနာတွေကိုပြောပါဆိုရင်ဒီဘုဇေခုနှစ်ပါးတရားတွေပါပဲတဲ့ဒီညမှာဘုန်းကြီးတို့ဒီမဟာဝေကတန်ယောဝဋ္ဌတုံးမှာရှင်သာရိပုတ္တရာမထေရမြတ်ကြီးကမိမိရဲ့ဖလားသမဘအရာမှာလွန်စွာနိုင်နှင်းပြီးတော့လေလာခြင်းစွမ်းအားကြီးမားနေပုံကိုမြတ်စွာဒီယဟန်နေကိုမေ့ကြတော်မူချက်လေးဒါလေးဟာအမတန်အတုယူစရာကောင်းတယ်လောကမှာတဲ့ရှင်မြေမှာဖြစ်စီအမတ်ကြီးမှာဖြစ်စီအယောင်မျိုးမျိုးသုဒ္ဓချေလဲပြီးတော့ရဲလုထားတဲ့အဝိပဆိုးအမျိုးမျိုးအဲ့ဒီအဝိပဆိုးအမျိုးမျိုးဟာတਿੱတာအဖြစ်ရှိနေမယ်ဆိုရင်ထိုးပြင်းဟာထိုးအမတ်ကြီးဟာအဲ့ဒီတਿੱတာထဲမှာနန္နခာမှာဝိလူရအဝတ်ကိုထုတ်တော့မယ်နေလေရာမှာဝိလူရအဝတ်ပစိုးတွေကိုထုတ်ပြီးတော့ဝတ်နိုင်တယ်ညနေခါမှာသူဝိလူတဲ့အင်းကြီးတွေအဝတ်စားတွေကိုထုတ်ပြီးတော့ဝတ်နိုင်မယ်သုံးနိုင်မယ်အဲ့ဒီလိုပဲတဲ့ဘုဇခုနှစ်ပါးတရားကြီးရှိနေတဲ့အတွက်ကြောင့်ဒီဘုဇခုနှစ်ပါးတွေကနန္နခာမှာမိမိလူရဘုဇင်တွေနဲ့နေနိုင်တယ်နေလေခါမှာလည်းမိမိလူနေလူရဘုဇင်တွေနဲ့နေနိုင်တယ်ညာဈာန်ခါမှာလည်းအဲ့ဒီလိုပဲမိမိတို့လိုရာဘုဇင်နေနဲ့နေနိုင်တယ်တတိတံဘုဇင်ပဲလို့သိရင်ဒီဘုဇင်ဟာပမာဏမရှိလို့ပမာဏလည်းမရှိဘူးတတိတံဘုဇင်ပဲလို့သိရင်ထိုဘုဇင်ဟာပမာဏမရှိလို့လည်းသိရမယ်ပြည့်ပြည့်စုံတယ်လို့လည်းသိပြီးတော့တည်နေလို့ရှိရင်တည်နေတယ်လို့လည်းသိရမယ်ရွေရှားပြပြသွားလို့ရှိရင်လည်းဒီအကြောင်းကြောင့်ရွေရှားပြပြသွားတယ်လို့သိရမယ်ဒီဖြင့်ဘုဇင်တွေလည်းဒီလိုပဲအတီးတီးတိနေကြဖို့ကိုရောရှင်မြတ်ကဒီဘုဇင်အရာမှာဝတိဘောစွန့်အကြီးမားပုံကိုအဲ့ဒါရဟန်းတော်တွေကိုမိတ်ကြတော့မူခဲ့ပါတယ်ဒီတော့ဘုဇင်ခုနှစ်ပါးတရားများဟာတာမန်မဟုတ်ပါဘူးဘုရားရှင်ကဒီဝိဘင်းပါဠိတော်ကြီးထဲမှာဘုဇင်တရားများကိုထည့်သွင်းဟောကြားရတယ်ဘုရားရှင်ရဲ့အသုံးဆောင်ဖြစ်ုံတင်နာမက
ီဘုဇေတရားများပိစေကဗုဒ္ဓဘုရားတပည့်ဖြစ်တဲ့အရိယသာဝကကြီးယန္တာရှင်မြတ်တို့သုံးဆွဲတဲ့အတွက်ကြောင့်သူတို့ရဲ့ပရိဘောဂအသုံးဆောင်ပြီလဲဖြစ်တယ်ဆိုတာကိုခွန်ကြီးတို့ဒကာတော်မများအားလုံးသဘောပေါက်ကြဖို့ရန်လိုအပ်ပါတယ်ဒါကြောင့်မလို့ခွန်ကြီးများဒီဘုဇေတရားများဟာတနည်းအားဖြင့်ပြောမယ်ဆိုရင်ဘုဇေတရားများရဲ့ယန္တာဖြစ်ကြောင်းဘုဇေတရားကြီးဟာဒီလိုနာယုံနဲ့မကပဲကျင့်ကြံကြိုးကိုအားထုတ်မှသိလာရတဲ့အကျိုးတရားတွေများဖြစ်တဲ့အတွက်ကြောင့်တောက်စီလိမ့်စီရှိသလိုပဲတောက်တဲ့အခါမှာတောက်လိမ့်တဲ့အခါမှာလိမ့်ဆိုတာလိုပဲအလင်းသင့်သလိုကိုကအသုံးဆွဲပြုနိုင်ပါတယ်။လောကမှာယရဏဆိုတာရတိဇနနထေနာတဲ့ယရဏဆိုတာဘာပြောတာလဲဆိုတော့နှစ်သက်ပျော်ရွှင်မှုကိုဖြစ်စေတတ်တဲ့အနေကြောင့်ရတနာယရနာမိတယ်လို့ပြောကြတယ်လောကမှာဆေးရွှေငွေမြဗရမဏီလာကြောက်သာဗရမဏလို့ခေါ်တဲ့ခေါ်မဥဒ္ဒဖျားစတဲ့ယရနာတွေဆိုတာရှိတယ်အဲ့ဒီယရနာတွေရဲ့ပိုင်းရှင်ဟာထိုယရနာတွေကိုသုံးရတယ်ဆွဲရတယ်ဆင်းရတယ်မြင်ရတဲ့အခါမှာရှင်ပြနှစ်သက်မှုတွေဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီလိုပဲအထင်ရှားဖြစ်နေတာကိုတွေ့ရတယ်သာမီးကိုလည်းယရဏတို့ဆိုကြတဲ့သာတို့ယူဤသီလမိသယဤကြီးချမ်းမြတပေါက်ပြကမိဘတို့ဝမ်းငြိမ်းစရံဒီဆိုတဲ့အတိုင်းသားရသမီးတွေရဲ့အပေါ်မှာမိဘတို့ရဲ့နှစ်သက်ခြေနှက်မှုတွေအားလည်းဘလောက်အားကြီးတယ်ဆိုတာအထင်ရှားပါပဲဒါကြောင့်မလို့ကိုရှင်ခုနှစ်ပါးယရဏတွေဟာပိုင်ရှင်တွေကိုပြောတယ်ပြောစီတယ်ရှင်စီတယ်နှစ်သက်စီတယ်ဆိုတဲ့အတွက်ကြောင့်ဒါယရဏတစ်မျိုးပါဘုရင်ဖြစ်မဲ့ဖို့အထိရောက်နိုင်တယ်ဘုဇင်လန်နေကိုချက်ကြမ်းပြပြဖို့ထိပေါင်နိုင်နဲ့အထွတ်ထည့်ရောက်နိုင်တယ်။အဲ့ဒီအထွတ်ထည့်ရောက်သွားလို့ရှိရင်အဲ့ဒီပိုင်ရှင်တွေဟာငြိမ်းအေးချမ်းသာမှုတွေကြောင့်ရလာတဲ့ဒုက္ခအဲ့ဒီဒုက္ခတွေဟာဘလောက်နှစ်သက်စရာပျော်ရွှင်စရာကျဉ်းနက်စရာတွေကောင်းလိမ့်မလဲဆိုတာကိုဒီဘုဇင်တရားကြီးရဲ့ယန္တနာထိုက်ချောင်းကိုအဲ့ဒီလိုဆင်ခြင်ရမယ်။အဲ့ဒီလိုအထွတ်ထည့်မရောက်သေးဘူးဆိုလို့ရှိရင်လည်းဝိပဿနာအခိုက်ရှုခိုက်မှယုံနာတို့ရဲ့အဖြစ်အပျက်တွေကိုကောင်းစွာမြင်တဲ့ဥဒိယဘယညာများဖြစ်ပေါ်လာတယ်အဲဒီလိုဖြစ်ပေါ်လာလို့ရှိရင်ရလာတဲ့နှစ်သက်ရှင်လန်းမှုတွေဟာလူဘဝမှာဘယ်ပျော်ရွှင်မှုတွေမှာနိုင်လို့မမရဘူးတဲ့လူဘဝမှာပျော်ရွှင်မှုတွေကိုကြော်သွားတယ်ပျော်ရွှင်မှုဖြစ်တဲ့အကြောင်းကိုဓမ္မပဒပါဠိတော်မှာသုညကာရံဘဝိထတ္တတန္တာစိတ်တ္တဘိက္ခုနောအမာနုတိရတိဟောတိတမ္မာဓမ္မဝိပတ္တောယတောယတောသမ္မတတိခန္ဓာနံဥဒယပယံလဘေတိပိရိပါမောဇံအမတံတံဝိဇာနတံသုညကာရံဘာဝနာဟုပြုသင်လက်စိတ်ငြိယာအယတုပဝိထတကမ္မထံခွင်စကားဝင်လျက်အမြင်ပေါက်စီဝင်ရောက်မည်သောတမ္မာနိလန်သင့်တံအကြောင်းမှဖြင့်ဓမ္မယုံနာနှဖြာငါးခန္ဓာသဘောတရားကိုဝိပါဒတော်အမှန်မျိုးမျိုးပင်အမှန်ထင်မှုဉာဏ်တည်းရှိနေသောတဏ္ဍစိတ်တ္တတရားကြောင့်ရဒုက္ခကျင်းလေအရှိန်တက်ပြီးငြိမ်သက်သောစိတ်ရှိထသောဘေကုဏောဝိပဒနာဘာဝနာဟုဝန္တာပြောထံဝိပဒနာဘာဝနာဟုဝန္တာထံပြောရန်တော်အဖို့အနုမာတိလူဘဝတွင်ပျော်ရွှင်မှုများကြော်လွှားနိုင်ကဲ့အထွတ်တန်ခဲ့သောရတိအလွန်ချမ်းမြတ်ဒုက္ခစိတ်ဝင်ပေါ်လွင်အပြုပျော်ရွှင်မှုသည်ဟောဒီအတ္တအတ္တထက်ဆက်ကဆက်ကဖြစ်ရပါပြီတော့တည်းရတော်ရတော်ကမ္မထံဟူခွင်းဝင်ရဝင်ရအကျဉ်းချင်းခါ၌ခန္ဓာနံခန္ဓာငါးရန်ယုံနေနံတို့ဤဥဒိယဖြစ်ရန်ဖြစ်ဟန်ချုပ်ဝံတယုံမှန်ကိုသမ္မာတတိညာအမြင်သုံးထုံးအမတ်ထင်ထုံးအမတ်တင်သုံးသာဆင်းခြင်းလေတော့ဤတော်တတော်ဖြစ်ပြနတ္တံစစ်ချက်မှန်ကိုညာမြင်ဆုံးဖြတ်သုံးသာစုဆံကမ္မထံတွင်ဝေယဝေယထို့သူအခါ၌ပိဋိပံမုဇ္ဇတရားကြောင့်တည်းဖြစ်လေလွမ်းလာနှစ်တဲ့ဝန္တာမှုမျိုးကိုဘဝတိဆက်ဆက်ပြန်ပြန်ဘမ္မံပွားခံစားရနေတော့ဤတန်ထိုတရားကြောင့်ပြည့်ဖြစ်ပြဲလွမ်းလာနှစ်တဲ့မှုဝန္တာမှုနှစ်တဲ့ဝန္တာမှုမျိုးမှာဇာနတံဝိပဿနာအမြင်သာပြီပညာရှိတော့ဤအမတံအင်းငင်းခြင်းရမောမြတ်လာတဲ့ဒုက္ခအဆက်ရာ
အမြဲရတာပင်ဖြစ်ပါပြီတော့တည်တည်တနာဝိကြည့်မယ်ဆိုရင်ဝိပဿနာခိုင်မာဖို့စဉ်ယရနာတွေကတကယ်ပြောဝယ်ရှင်းဝယ်အေးချမ်းမှုဒုက္ခကိုဖြစ်စေတတ်ကြောင်းကိုသိရတယ်ဘုရားရှင်ဟောကြားထားတဲ့တရားတွေနောက်တခါဒီဘုရားရှင်တရားတွေဟာယရနာချွတ်ပုံတွေကိုလည်းကြည့်ရသေးတယ်ဒါကြောင့်ဤသို့ရောရှင်တပည့်ကံဆရာတော်ဘုရားကြီးကအဲ့ဒီမှာယရနာချွတ်ပုံတစ်မျိုးကို ဆောင်းဖို့လေးနဲ့ဒီကုန်းရတာတဲ့လေးစားအာယုဝါဖို့ထိုက်တန်တို့မဲ့ဟန်နဲ့မြေယံခဲလသူမြတ်တို့သာအသုံးဆောင်ရာယရဏအနှစ်၅ဆိုတဲ့အတိုင်းယရဏဖြစ်ပုံတစ်မျိုးရှိသေးတယ်ယရဏ၅ပါးရဲ့အနှစ်ကိုပြန်စဉ်းစားမယ်ဆိုရင်ဘုဇင်တွေ့တရားများဟာထူးထူးခြားခြားမြင့်မြတ်တဲ့တရားတွေမို့လို့ယုတိအပ်လေးစားမှုကိုပြုလိုက်တဲ့ထူးခြားမောမြတ်တဲ့တရား ဘေရာဒီနဲ့မှာလဲလို့မရနိုင်အောင်တန်ဖို့မြင့်မြတ်တဲ့တရားတဲ့သာသနာ့ဘတွေသာသနာ့ဘတရားတွေမတူမနိုင်ဘူးသာသနာ့ဘမှာဖြစ်တဲ့တရားတွေမသာနိုင်လို့အတုမဲ့တရားတဲ့ဘုရားပွင့်တဲ့အခါမှာသာလေဘုရားသာသနာတော်နဲ့ကြုံကြိုက်တဲ့အခါမှာသာလေတွေ့ရမြင်ရခဲရင်တဲ့တရားဖြစ်တဲ့အတွက်ကြောင့်ဘုရားစတယ် ပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်တွေသုံးဆောင်ရာဖြစ်လို့မြင့်မြတ်သူတို့ရဲ့သုံးဆောင်ရာတရားလို့အဲ့ဒီလိုယရနာတွေဖြစ်တဲ့အကြောင်းကိုလည်းပဲဒီဘုဇင်တရားတွေကိုချီးမွမ်းကြတယ်ဘုဇင်တရားတွေဟာယရနာထိုက်တယ်တဲ့နောက်တခါဒီစัจ java ဝိမိနုယေယရနာရှိတဲ့တတိယယရနာရှိတဲ့သာတိယယရနာရှိတဲ့အဲ့လိုယရနာ9ပါးပေါ်လာတယ်အဲ့ဒီယရနာ9ပါးပေါ်လာရတယ်လို့မြတ်စွာဘုရားရှင်ပွင့်လာပြီဘုရားရှင်တေရှာပွင့်တော်မူခြင်းအတွက်ကြောင့်တတိယဒံစတဲ့တရားများအပြင်တတိယတမ္ပုဇေယရနာဓမ္မဝိဇ္ဇယတမ္ပုဇေယရနာဝိရိယတမ္ပုဇေယရနာပိဋိတမ္ပုဇေယရနာ ပါဒတိသမုဒ္ဒေယရနာတမဟာတိသမုဒ္ဒေယရနာဥပေက္ခသမုဒ္ဒေယရနာလို့ခေါ်တဲ့ယရနာခုနှစ်ပါးတွေထင်ထင်ရှားရှားဖြစ်ပေါ်လာရအကြောင်းကိုဘုရားရှင်ဟောခဲ့ဒီနေရာမှာစัจ java မရိမိယတိယရနာခုနှစ်ပါးနဲ့ဘုရားရှင်ရဲ့ဘုဇင်ခုနှစ်ပါးဘယ်လိုတူတာလဲဆိုတာကိုအတူတူအတိအတိတူပုံလေးကိုဘုန်းကြီးတို့ဘုသုဒ္ဓအနေနဲ့ပြောရမယ်ဆိုလို့ရှိရင်စัจ java ဝိရမေမှာယရနာခုနှစ်ပါးမှာစัจ java ယရနာဟာယရနာအလုံးစုံရဲ့ရှေ့သွားဖြစ်တယ်ဒီစัจ java ယရနာပေါ်လာမှတရားယရနာတွေလည်းပေါ်နိုင်တဲ့စัจ java ယရနာမပေါ်သေးဘူးဆိုရင်ဘာမှမပေါ်နိုင်တော့ဘူးအဲဒီလိုပဲတဲ့မြတ်စွာဘုရားရှင်ရဲ့တရားတော်ဒီထက်မှာလဲတတိတံဘောဇင်ဟာလဲအလုံးစုံသောဘောဇင်တရားတွေရဲ့ရှေ့သွားဖြစ်လို့စัจ java ယရနာနဲ့တူတယ်တဲ့ဒါကြောင့်မလို့တတိကိုဘုန်းကြီးတို့ကုသိုလ်ရဲ့က
Shahwe did the diga, Shahwe Mushima, Pinya Sati, Sanya, Sanya, Kesari. Who sang and I chitted with them, the Dita Mosea, Bosin, do ye, she doa, Lambia, Usang, may chitted, so that will we do. Yoga, we were. Dajamu, the Dita Mosin, Jane, Janet, the Mausia, the Mosin, Uriya, the Mosin, you chitta, I bet the tea so that they eat it. Not a god, he said, my sheet is singing and not so that she did. I sing in Nazra, Amadan Gimare, Kanagudishi, Mianemi, Jelete, Jive Gimare, Singer Nadia. The garret is singer Nane, do that I may mess up Yashi, the Mauzia, the Mose, Yeranahale, Piazza, she did. Gimia do Boguru, Mason Ade, Leswell, let don't you Ade, Gimare, the body I chitted at Dreda. The Magaya, the Abonema, a teacher, don't they have a tea get chitted, the other. Gimare, good as she needed, Bianem, Yenetia, Tabia, Netile, Gimare, Dajan, the Mauzia, Dambosin, Soda, Yerena, Sing, Yerena, do there, Dimia, my Mina, Suraga. What you do? Wasn't Yerenaria, Logo Dratia, Logo Drat, to the Vienna, Map was in the Apsipido. They are alone so loaded with Jolon Bido, Mina, Nira, Solo Ravave. The Bosin, the Ari, the Matianaga, a Dimu Chini Raga, the Jow. I think me and the Ari Molu Baldwin and King Shani that got the Jalu Jal, Mian and Lutu Suara.
ပညာဟာပညာပါဒရာပညာဒီဥသောပြတ်တတ်လို့ပညာကိုပြတ်တာအနေနဲ့တော့ဒီလိုတင်စားပြီးတော့ဟောကြားတာဒီလည်းရှိခဲ့တယ်။ကျေပြန့်နေဆိုတဲ့နေရာမှာကြီးမားတဲ့ဒီတရားကိုယ်တွေရှိတယ်လို့ပဲရှိလို့ပဲဒါကျေပြန့်တာပေါ့နော်။ဒါရီဟာမျိုးမျိုးတွေတွေသိတယ်လို့လည်းကျေပြန့်တယ်လို့လည်းဆိုနိုင်တယ်။ဒီနေရာမှာမဲ့အရာမှာပညာဟာနိဗ္ဗာန်ကိုအာရုံပြုတော်လဲအတ္တမောဟပฏิဝိဒါတဲ့။မတွေ့မဝေပဲန
ကိုသိမှုပြီးနေပြီးတော့ကျေပြန့်နေတယ်လို့ဒီလိုဆိုရပါတယ်ကြီးတယ်ဆိုတာကတော့ကြီးမတယ်တရားကိုယ်တယ်လည်းရှိတယ်ကျေလည်းကျေပြန့်တယ်ဆိုတဲ့အတွက်ကြောင့်ကြီးတယ်ဆိုတာကိုပြည့်စည်သွားတာပါပဲနောက်တစ်ခါဒီစัจ java ဝိမင်းရဲ့မြင်းရဏဆိုတာရှိတယ်အဲ့ဒီမြင်းဆိုတာအမတန်မှလင်းမြန်းတယ်အရှင်ဝန်ကောင်းတယ်လင်းနေမြန်းတယ်အဲ့ဒီလိုပဲမြတ်စွာဘုရားရဲ့ရှင်ရဲ့ဝိရိယတန်ဖိုးစဉ်ရဏဆိုတာဟာလေအစမထင်ဟိုတန်တရာတော့ကထုံလာခဲ့တယ်ဘုဒ္ဓနာမှာကပ်ပါလာတဲ့ကိလေသာအစင်တွေကိုတခဏချင်းပယ်ဖြတ်တယ်လို့သူ့ကိုလင်းနေမြန်းတယ်အုံရှိတယ်လို့ဒီလိုဆိုလို့တယ်ဒါကြောင့်ဝိရိယတန်ဖိုးစဉ်ဆိုတာဟာယရဏနဲ့တူတယ်သိုံနဲ့မကဘူးမြင်းယရဏနဲ့လည်းတူတယ်လို့ဒီလိုဥပမာလေးနဲ့နိုင်ပြောတယ်ဒါလည်းလားလို့ဆိုတော့မဟုတ်ဘူးဗရမယယရဏဆိုတာရှိသေးတယ်စัจ java ဝိရမေယဗရမယယရဏဟာအဲ့ဒီဗရမယယရဏဟာအမောင်းတွေကိုခွင်းပြီးတော့အလင်းကိုပြတ်တတ်တယ်စီမီးတိုင်နဲ့တူတယ်ဘယ်လိုနေရာကိုပဲသွားတော့စัจ java မင်းမှာအဲ့ဒီဗရမယယရဏရှိနေတယ်ဆိုရင်အမောင်းကို तू ကမောင်းနေတယ်ဆိုတာမရှိဘူးအကုန်လုံးအလင်းရံကိုပေးနိုင်တဲ့အတွက်ကြောင့်ဒီဗရမယယရဏဟာအမောင်ကိုခွင်းအလင်းကိုပြတ်တတ်တယ်လို့ပဲဘုဇင်ပိဋိတံဘုဇင်လို့ခေါ်တဲ့ယရဏဟာလည်းဘုဇင်တရားတွေဖြစ်နေပြီးတကယ်ကုသိုလ်ဖြစ်လို့တခါတဲ့ကိလေသာတွေကိုအမောင်ခွင်းပြီးတော့အလင်းဆောင်ပေးတဲ့အတွက်ကြောင့်တကယ်ဖြစ်တဲ့ပညာအရဉာဏ်အလင်းရောင်ကိုပြတ်တတ်တယ်ဒါကြောင့်ပိဋိတံဘုဇင်တွေဖြစ်နေပြီဆိုလို့ရှိရင်ဗရမယယရဏနဲ့တူတယ်အမတန်ချမ်းမြေပြီးတော့အလင်းရောင်ကြီးဖြစ်လာတယ်ဆိုတာကိုဒါဥပမာနဲ့နိုင်ရှင်ပြီးပြောတာဒါတင်လားလို့ဆိုတော့မဟုတ်စัจ java ဝိရမင်းရဲ့မိဖုရားယရဏစัจ java ဝိရမင်းရဲ့မိဖုရားယရဏနဲ့ဘလို့တူတာလဲဆိုတဲ့အခါကျတော့ကိုယ်စိတ်ကိုပူပန်စေရတဲ့အရာတွေကိုငြိမ့်စေသလိုပဲတဲ့ဒီစัจ java မင်းကြီးရဲ့မိဖုရားယရဏကိုယ်ရည်စိတ်တွေကိုပူပန်စေတတ်တဲ့အရာတွေကိုငြိမ့်စေသလိုပဲပူလာမှုကိုငြိမ့်စေတဲ့အတွက်ကြောင့်ဒီပဒတိတံဘောဇင်တရားယရဏာရီနဲ့တူတယ်တဲ့ပဒတိဘောဇင်ယရဏာရီဟာလဲစိတ်စေတသိက်တွေဘူပန်စေတတ်တဲ့တရားတွေကိုအဲ့ဒီပဒတိတံဘောဇင်ပြည့်ဖြစ်လာပြီဆိုရင်ကိုယ်တဏ္ဍာမှာစိတ်တွေစေတသိက်တွေဘူပန်စေတတ်တဲ့တရားတွေငြိမ့်သွားတယ်အေးသွားတယ်အပူတွေကင်းသွားတယ်တဲ့ဒါကြောင့်မလို့မိဖုရားယရဏာနဲ့တူပါတယ်တဲ့နောက်တစ်ခါတထေကြီးယရဏာနဲ့တမာတိတံဘောဇင်တူတာကတော့ဒီစัจ java ဝိရမင်းမှာတထေးဆိုတာရှိတယ်တထေးဆိုပေမဲ့လည်းအဲ့ဒီတထေးဟာစัจ java ဝိရမင်းလိုအပ်တဲ့တိုင်းပြည်မှာလိုအပ်တဲ့ပစ္စည်းဥစ္စာယရဏတွေကိုအချိန်မီထုတ်ပေးနိုင်တယ်ဒီတထေးကြီးယရဏဆိုတာမင်းကြီးကလိုတာကိုခဏလေးအမိန်ရှိလိုက်တာနဲ့အဲ့ဒီတထေးကထုတ်ပေးနိုင်နိုင်တယ်လို့အလိုရှိတဲ့ဥစ္စာရဏတွေကိုမင်းကြီးရဲ့စိတ်ကြိုက်ကလည်းပေးနေတဲ့အတွက်ကြောင့်အဲ့ဒီစัจ java ဝိမင်းကြီးဟာသူ့ရဲ့စိတ်တရားပြန့်လွင့်မှုကိုဥစ္စာဒနာတွေပေးတဲ့အတွက်ကြောင့်သူပူပန်မှုတွေကင်းပြီးတော့စိတ်တွေပြန့်လွင့်မှုတွေကိုပယ်ဖြတ်တတ်တယ်အဲ့ဒီလိုပဲသမာဓိတန်ဖိုးစဉ်တရားဟာလည်းမိမိတို့အလိုရှိတဲ့ကမ္မထာတွေကိုအားထုတ်နေတဲ့အခါမှာအပ္ပနာတို့ရောက်စေတတ်တယ်အပ္ပနာလို့ခေါ်တဲ့ဇံမဲ့ဘုကိုရောက်စေတတ်တယ်အပ္ပနာဖြင့်ဇံစိတ်ရဲ့ပြန့်လွင့်မှုဖြတ်ပြီးတော့စိတ်ရဲ့တည်ကြည်မှုကိုပြုတတ်တယ်တဲ့ဒါကြောင့်ဒီတမာရီတံဘောဇင်ဆိုတာလေတထေးကြီးယရဏနဲ့တူတယ်တဲ့နောက်တခါဒီစัจ java ဝိရမင်းမှာသာကြီးယရဏရှိတယ်စัจ java ဝိရမင်းမရှိတော့ဘူးဆိုတာနဲ့ဒီသာကြီးယရဏကအလိုလျောက်ဒီစัจ java မင်းနေရာမှာတိုင်းပြည်အုပ်ချုပ်ဖို့ရန်အတွက်အစဉ်နဲ့ဖြစ်တယ်ဘယ်အမတ်တရားမှာဘယ်တိုင်းပြည်ကိုဒီဆောင်နေတဲ့လွတ်တော်အမတ်တရားမှာရှင်ဘုရင်ဖြစ်တင်းစရာမလိုဘူးအလိုလျောက်ဒီသာကြီးယရဏဆိုတာဘုရားရှင်ဒီဟောကြားတဲ့စัจ java ဝိရမင်းရဲ့စွန့်အင်ထဲမှာဒီသာကြီးယရဏဆိုတာပါတယ်အိရှိဥပိယသာဒါကြောင့်မလို့ဒီအနန္တရပစ္စည်းတွေကိုဘုန်းကြီးတို့ဟိုဟောတဲ့အခါမှာတော့ဒီရှေ့ရှေ့တရားကြီးချုပ်သွားပြီးရင်နောက်နောက်တရားကြီးကအဆက်မပြတ်ဒီဖြစ်ပေါ်လာတယ်ဆိုပြီးတော့အနန္တရပစ္စည်းတွေနဲ့နှိုင်းရှင်ပြီးတော့
စကြာမင်းရဲ့တာကြီးယရနာနဲ့တူတယ်တဲ့စကြာမင်းတောထွက်သွားပြီနိုင်ရပါစာမီဆိုတာနဲ့တခါတည်းတာကြီးဟာအင်းရှင်ဥပယာဇာကချက်ချင်းရှင်မင်းဖြစ်တယ်ဆိုတဲ့အကြောင်းကိုစကြာဝရမင်းရဲ့တာကြီးယရနာခမီးတော်ရဲ့ကိစ္စအားလုံးကိုပြင်းပြအောင်ဆောင်ရွက်ပေးနေတဲ့အတွက်ကြောင့်ရှင်မင်းဘယ်သွားသွားဘာလို့လို့ဘယ်ကိစ္စတွေအတွက်မှပြပါရမမြားရပဲနဲ့ကြောင်းကြဆိုက်စရာမလိုနိုင်အောင်အဲ့ဒီလိုတာက
အဲ့ဒီလိုပဲဘုဇင်တရားတွေမှာလည်းဥပိ္ပခတန်ဘုဇင်ဆိုတဲ့ယရနာဟာစိတ်ဒီစေတသိက်တွေကိုတွန်းဆုံမှုပြန့်လွယ်မှုတွေကိုကင်းလွတ်စေပြီးတဲ့အခါမှာအဲ့စိတ်စေစေတသိက်တွေရဲ့တွန်းဆုံတွန်းဆုံတွန်းဆုံမှုပြန့်လွယ်မှုတွေကိုကင်းပြီးတော့အလယ်လတ်တရားဝါဒရှိတဲ့အဖြစ်မှုထားတဲ့အခါမှာဒီတရားတွေကြောင့်ဥပိ္ပခတန်ဘုဇင်တရားများကြောင့်ကြောင်းကြမဲ့အဖြစ်ကိုပြုတတ်တယ်တဲ့ဒါကြောင့်မလို့ဥပိ္ပခတန်ဘောဇဉ်ဆိုတာတာကြီးယရနာနဲ့လဲတူပါတယ်ဆိုပြီးတော့အဲ့လိုဥပမာလေးတွေနဲ့ပြောတယ်ဒါဖြင့်ဒီဘောဇဉ်တရားများဟာဒီလိုယရနာနဲ့တူရဲ့တူယုံနေမကဘူးယရနာဖြစ်ပုံကိုပြောတဲ့အခါမှာယရနာဟာတန်ဖို့ရှိသလိုပဲဒီဘောဇဉ်တရားတွေဟာယောဂကိုပျောက်ကင်းနိုင်တဲ့ဆေးကောင်းသဖွင့်မန္တန်လည်းဖြစ်တယ်လို့ပြောရအောင်ပါဒါမျိုးမြမမန္တန်ဒီအခါနံပရိတ္တံတမနာမဟေတကယ်တော့ပြောရဒီနတ်တည်းရဲ့ဆေးဝါးနဲ့တူတယ်တဲ့အဲ့လောက်ဒီဘုန်းကြီးများဒီ53ရဲ့အစမှာသန္တာရီသန္တရဒါနံတပ္ပဒုက္ခဝိနန္တိတထဓမေသာဘုဇင်ကြီးမာရတိနာပမတ္တိဘောဇေတောယေစီမေတ္တာတိဘဝမုဒ္ဒအကုဋ္ဌမအာဇာရီမဇရာပြာတိအမတံနိဗ္ဗာန်ကတာဧဝမာတိကုနုပေတံဤကဂုဏသင်္ဃဩဒရေသာဣမမန္တံဘုဇင်ငင်းသာပဏာမဟိဩဒရလို့ခေါ်တဲ့နတ်ဆေးနဲ့တူးတယ်ဆေးအာနိသင်ရဲ့မန္တံအကြောင်းတရားရှင်မာကတ္တပကြီးမထေမကြမ်းမမဖြစ်နေတဲ့အခါမှာမြတ်စွာဘုရားရှင်ကကတ္တပဒီရှင်မာကတ္တပကြီးဘွားစီအချိန်မှများစွာအလိလပြုရတဲ့ကတ္တပတဲ့မြတ်စွာဘုရားရှင်ကချိန်မှများစွာဘွားစီအချိန်မှများစွာအလိလပြုရတဲ့ဘုဇ္ဇခုနှစ်ပါးတရားတို့ဟာထူးသောဉာဏ်ဖြင့်သိခြင်းကသစ္စာတရားတွေကိုကောင်းစွာအကျွမ်းမဲ့သိခြင်းကသစ္စာတရားတွေကိုအကျွမ်းမဲ့သိတဲ့အတွက်ကြောင့်ဒုက္ခငြိမ်းရာနိဗ္ဗာန်အလို့ကဖြစ်ကြတယ်လို့ရှင်မာကတ္တပယောဂဖြစ်တဲ့အခါမှာဘုရားရှင်ကအဲ့ဒီဘုဇင်ခုနှစ်ပါးတရားကိုဟောတော့ရှင်မာကတ္တပရဲ့ယောဂဟာလုံးဝအရှင်ပြောက်ကင်းသွားတယ်။ဒါမှဝက်ကဘုဇင်ကသံယုတ်ဒီမှာပါရှိတယ်။ဒါဖြင့်ဒီဘုဇင်တရားတော်များဖြင့်အရှင်မြတ်ကြီးယောဂမှာကင်းပြောက်သွားပုံကိုအထက္ကတာဆရာကရှင်းပြထားတာရှိတယ်။ဘလို့ကင်းပြောက်သွားတယ်လဲဆိုတော့အရှင်မြတ်ကြီးဟာဘုဇင်ဘာဝနာတရားကိုရိုးသေသေကောင်းမွန်နာကြားနေစဉ်မှာစဉ်းစားဆင်ခြင်မိတာရှိတယ်။အော်ငါရဟန်းဖြစ်ပြီးတော့နောက်ခုနှစ်ရက်မြောက်နေ့မှာပဲသစ္စာလေးပါးတရားတွေကိုထိုးထွင်းသိတဲ့အခါမှာဒီဘုဇင်ခုနှစ်ပါးတရားအထင်ရှားဖြစ်ခဲ့မှုတည်းဆိုပြီးတော့အဲ့ဒီလိုပြန်လဲစဉ်းစားပြီးတော့အောက်မိတဲ့အခါမှာမြတ်စွာဘုရားဘုရားတို့မြတ်စွာဘုရားကတို့ဘုရားရဲ့ဒီသာသနာဟာကိလေသာဝိတ္တုခါမှာလွတ်မြောက်စေတဲ့သာသနာပါလားလို့အဲ့ဒီလိုစဉ်းစားတဲ့အခါမှာစဉ်းစားလဲစဉ်းစားမိရောသွေးသားတွေကြီးလင်လာပြီးတော့ဥပါဒါယုတ်တွေတတ်တန့်ရှင်းရှင်းနဲ့ဆင်းကျလာတယ်ဆင်းကျလာတဲ့ခါကျတော့ကြာဘက်ပေါ်မှာကြားတယ်ရေပေါက်ပေါ်မှာလိုပဲဒီယောဂါတွေဟာတခါနဲ့မကတ်ခန္ဓာကိုယ်မှာမကတ်မညိတော့ပဲနဲ့ဆုပ်ပဲရှောင်ရှားပြီးတော့ကင်းစင်လွတ်ပြောက်သွားရတယ်တဲ့ဒါရင်လားလို့ဆိုတော့မဟုတ်ဘူးဘုန်းကြီးတို့ရဲ့လက်ဝဲတော်ရန်ရှင်မာမောင်္ဂလာမထေရလည်းအဲ့ဒီလိုပဲနာမကျဖြစ်တဲ့အခါမှာဘုရားရှင်ကဟောတော်မူတယ်ရှင်ဆုံးနာကဘုရားရှင်ဟောကြားတော်မူတဲ့တရားတော်တွေထဲမှာလည်းပဲဘုဇင်တရားများဟာမြတ်စွာဘုရားရှင်ကိုရုံမြတ်၌ထင်ရှားခဲ့ပုံကိုသာသနာတော်ရဲ့ထူးခြားမြင့်မြတ်ပုံတွေကိုအာရုံပြုပြီးတော့တွေးလိုက်တဲ့အခါမှာသွေးသားတွေကြီးလင်းဥပါဒယုတ်တွေတန်ရှင်ယောဂါတွေပြအကြောင်းကိုသိရတယ်ဒါကဘုဇင်အရာမှာအထွတ်ထိပ်ရောက်ကြတဲ့ပုဂ္ဂိုလ်မြတ်တွေဒီဘုဇင်တရားကိုနားလို့ရှိရင်ယောဂါတွေကင်းပြောက်တာကိုဘုန်းကြီးတို့ဒီမှာလက်တွေ့ဥပမာလေးတွေနဲ့ပြကြတာဒါကြောင့်မလို့ဒီလိုဘုဇင်တရားတွေဟာနာယုံနေမကဘူးကြင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်နားတဲ့အတွက်ကြောင့်လိမ့်စည်းဖြစ်မယ်တောက်တဲ့အတွက်ကြောင့်
စားစီဖြစ်မယ်ကျင့်တဲ့အတွက်ကြောင့်စားစီဖြစ်မယ်နားတဲ့အတွက်ကြောင့်လင်းစီဖြစ်မယ်ဆိုတာကိုလင်းစီရောတောက်စီရောနှမျိုးလုံးအတုံးကြရပြီးကိုယ်စင်တရားတွေကိုပွားနေပြီးတော့ထိုက်တဲ့တဲ့လောက်အကျိုးတွေကိုခံစားရတဲ့ပုံစံတရားတွေကိုနားကြားရတဲ့အခါမှာစိတ်တွေကြည်လင်စိတ်တွေကြည်လင်တဲ့အခါကျတော့ယုတ်တရားကြည်လင်လာတဲ့အခုလိုအခါမျိုးမှာပေါ့ဒီကာယောဂါတွေဖြစ်နေတဲ့အချိန်အခါမျိုးတွေမှာ စိတ်တွေကြည်လင်မှုရရဲ့ကြည်တဲ့အတွက်ကြောင့်စိတ်တွေကြည်လင်လာပြီးဆိုရင်ယုတ်တွေကြည်လင်လာပြီးဆိုရင်အဲ့ဒီယုတ်ကိုမိပြီးတော့ဖြစ်တဲ့အသွေးတွေအသားတွေကြည်လင်တဲ့အခါယောဂပျောက်ကင်းမှုနဲ့ကြုံနိုင်ပါတယ်တဲ့ဒါကြောင့်ဘုဇ္ဇတပ္ပခုနှစ်ပါးတရားများကိုနားလဲနာပွားလဲပွားများဘုဇ္ဇတရားများကိုလက်တွေ့ပွားများတဲ့ပုဂ္ဂိုလ်တွေကတော့တရားနာမမဟုတ်ဘဲနဲ့ပွားများတဲ့ဘုဇ္ဇင်ကဘ
ွယ်တွေဟာယောဂါတွေကိုကာကွယ်နေရလို့ဖြစ်တဲ့အတွက်ကြောင့်ယောဂါတွေမဖြစ်ဖွယ်နဲ့တခါတည်းဘုန်းရှင်ကတော်ဘာကိုပွားယုံနေပဲဒီယောဂါတွေဟာမဖြစ်လာတော့ပဲနဲ့တနည်းအားဖြင့်ဖြစ်နေတဲ့ဒီယောဂါတွေပြန်ဝဲနိုင်နေပေါ့နော်ဘုန်းရှင်လည်းမပွားဘူးဘုန်းရှင်တရားကလည်းဘာမှမသိဘူးပုဂ္ဂိုလ်တွေကြတော့ဘုန်းရှင်တရားကိုနားလိုက်အခါမှာပဲဘယ်လိုပြသလဲလို့ဆိုတဲ့အခါကျတော့ဘုန်းကြီးတို့လောကမှာဓာတ်ခိုက်တယ်ဆိုတာရှိတယ်ဓာတ်ဆိုတာကအမတန်မှဒီလူတွေရဲ့ဓာတ်ကြီး၄ပါးရှိတဲ့အခါကျတော့ဓာတ်ခိုက်တယ်လို့ဆိုရတယ်ဘုန်းရှင်တရား9ပါးရဲ့အရှင်ဝါတွေဟာအမတန်ထူးဆန်းတဲ့အတွက်ကြောင့်ဒီတရားတွေကိုတခါတဲ့တရားဒေသနာတော်တွေရဲ့အရှင်ဝါတွေဟာတခါတဲ့ကြားလိုက်တယ်ဆိုရင်ကိုပဲဒီဘုန်းရှင်9ပါးရဲ့တရားတွေကိုကြားလိုက်တယ်ဆိုရင်ကိုပဲကိုယ်တန်တန်မှာဖြစ်လာမယ့်ယောဂါတွေဓမ္မမဝင်ဖြစ်နေတဲ့ယောဂါတွေဟာအရှင်သေးသွားတယ်ဥပမာဥပမေယနဲ့ပြောရမယ်ဆိုလို့ရှိရင်ဒါဘုန်းကြီးတို့ဒီအမတန်မှပူပြင်းနေတဲ့ပုံကိုတရားဟာတခါတည်းအမတန်အေးမြတဲ့အရေးအာဝါဒဓမ္မမဝင်ရေခဲတွေတောင်တွေကိုတွေ့ရလို့ရှိရင်ခန္ဓာကိုယ်ထဲမှာစိတ်ချမ်းပြီးတော့မှတခါတည်းအေးချမ်းမှုတွေဖြစ်လာသလိုပဲမိမိတို့ဟာဒီလိုရေခဲတောင်မစားရသေးဘူးအေးချမ်းမှုဆိုတာမဖြစ်သေးခင်မှာပဲဒီရေခဲတောင်တွေမြင်လိုက်ရတဲ့အခါခန္ဓာကိုယ်မှာပူလောင်နေတဲ့ချွေးတွေတန်တွေပူလောင်နေတဲ့ဓာတ်တရားဒီအရှင်ဝါးတွေကြောင့်ဓာတ်ခိုက်သွားတယ်ဆိုတဲ့သဘောမျိုးပါပဲဒါကြောင့်ဒီပြားဟောကြားတဲ့ဒီဘုဇင်တရားတော်များဟာရွတ်လဲရွတ်ရမယ်နားလဲနားရမယ်ရွတ်ရုံနားရုံနဲ့မကဘူးပွားများရမယ်တဲ့ဘုဇင်ခွန်တပါတရားတွေကိုခုနဇန်တရားမတရားတွေဖြစ်လာတဲ့အထိကိုပွားများရမယ်။ဒါကြောင့်မလို့ဘုဇင်ခွန်တပါတရားများအပေါ်မှာသိရှိနားလည်ပြီးတော့ယုံကြည်တဲ့သရတရားအဲ့လိုသရတရားတွေဖြစ်လာပြီဆိုရင်ကိုယ်တန်တာမှာယောဂတွေဟာမကြောက်ရောက်တော့ပဲနဲ့ယောဂတဲ့ကိုကဒီဘုဇင်ခွန်တပါတရားကိုယုံကြည်တဲ့အတွက်ကြောင့်ကိုကရွတ်ဖတ်တယ်ဆိုရင်ကိုပဲယောဂဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာကရုဏာတရားတွေမေတ္တာတရားတွေအဲ့လိုဓာတ်တရားတကားနဲ့ဆက်ပြီးတော့ဖြစ်နေတဲ့အတွက်ကြောင့်ဒီတရားအတန်လေးကိုကြားလိုက်တာနဲ့ဒီပြိုင်နဲ့ဒီအတန်ကြားရလို့ဒီအတန်ရဲ့ဓာတ်ခိုက်ပြီးတော့ယောဂဝေဒနာတွေနဲ့သက်သာပြောင်းလဲတာတွေရှိတယ်တဲ့ဝေဒနာဆိုတာဓာတ်ခိုက်ပြီးတော့ယောဂပြောင်းလဲနိုင်တာတွေရှိပါတယ်တရားနာတဲ့ဝေဒနာတွေရဲ့ဒီသက်သာတရားကလည်းကြီးညူလာတယ်ရွတ်ပြီးတဲ့ပုဂ္ဂိုလ်ရဲ့မေတ္တာဓာတ်တရားလည်းသွားပြီးတော့ခိုက်တယ်တရားတော်ရဲ့ဒီထူးမြတ်တဲ့အရသာလို့ခေါ်တဲ့အာနိသင်္ဍီရလည်းရှိတဲ့အခါကျတော့အဲ့ဒီလိုဓာတ်တွေသွားသွားခိုက်ပြီးတော့ဓာတ်ခိုက်အောင်ခံယူတဲ့အခါမှာခဏခဏရွတ်ပါများခဏခဏပွားပါများလို့ရှင်ဒီဘုဇင်ခွန်ပါတရားတွေဟာကိုယ်တဏ္ဍာမှာကြားရောက်လာမယ့်ယောဂအန္တရာယ်တွေကိုကာကွယ်ပေးနိုင်တဲ့အထူးအားဖြင့်တော့ကြည်လင်တဲ့သရတရားကြီးဖြစ်တယ်ကြည်လင်တဲ့သတ္တတရားကြီးဖြစ်တဲ့အခါမှာရွတ်ပေးတဲ့ပုဂ္ဂိုလ်ဒီဓမ္မရွတ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာလည်းပဲအဲ့ဒီကုဏလို့ပြောခဲ့တဲ့ဘုဇင်ခွန်ပါရဲ့အရှင်အဝါတရားတော်ရဲ့ငြိမ့်အင်းမှုတွေလို့ခေါ်တဲ့အရှင်အဝါအာနိသင်ဓာတ်တွေဟာဓာတ်ခိုက်ပြီးတော့ဘယ်လိုပုဂ္ဂိုလ်မျိုးပဲရွတ်ပေးရွတ်ပေးဓမ္မမဝင်ကိုယ်ကိုယ်တိုင်ကဒီလိုတရားတွေကိုရွတ်ပပွားများတရေစဲမဲ့ဆိုရင်လည်းအငြိမ့်ဓာတ်တွေရတဲ့အတွက်ကြောင့်ယောဂါတွေပြောင်းလဲနိုင်တယ်တဲ့ဒါကြောင့်မလို့ဘုန်းကြီးများဒီဘုဇင်ခွန်ပါနဲ့ပတ်သက်ပြီးတော့ပြမဘွယ်တွေကိုဘုန်းကြီးတို့ပြောခဲ့တာတော်တော်များများရှိပါသို့တော်လည်းပဲဒီမှာနန်ဒီဘုဇံခဏပါတရားကိုနှီးခုံးချုပ်ထားတဲ့ဒီနန္ဒကောဝါဒသုတ်တံဆိုတာရှိတယ်နန္ဒကောဝါဒအနန္တ
နန္ဒကကိုဟောကြားတဲ့ဩဝါဒမြတ်စွာဘုရားရှင်တရှင်တော်ကသာဝတိပြည်ဇေတဝန်ကျောင်းတော်မှာသတင်းသောတော်မူစဉ်မဟာပဇာပတိဂေါရမီလို့ခေါ်တယ်မိတွေ့တော်ဂေါရမီကြီးဟာဘေကုဏီ900နဲ့အတူတပည့်ပေါင်းချန်ရံပြီးတော့မြတ်စွာဘုရားထံရှင်းကပ်ပြီးတော့ရှင်ခိုးနေပြီးတဲ့အခါမှာဘေကုဏီတို့ဟာဩဝါဒပေးဖို့ဆိုပြီးတော့တရားဓမ္မဟောပြဖို့ဘေကုဏီတို့ကဒီမဟာပဇာပတိဂေါရမီမိတွေ့တော်ကြီးကရှောက်ထားတဲ့အခါမှာအဲ့ဒီခါမှာရဟန်းတော်ဒီတဲ့ကမထေရတွေကရဟန်းတော်မထေရတွေကဘိက္ခုနီမတွေကိုအလဲကျဆုံးမအခါဖြစ်နေအလဲကျဆုံးမတဲ့ခါကျတော့ဒီရှင်အနန္ဒကကတော့ဘိက္ခုနီမတွေကိုအလဲကျဆုံးပါဖို့အလိုမရှိဘဲဖြစ်နေတယ်သူကရဟန်းတော်ကြီးကကိုယ့်အလဲကျကိုဒီတရားတွေဟောရတယ်ပေါ့တရားဟောရတဲ့ခါမှာရှင်အနန္ဒကပုဂ္ဂိုလ်ကဒီဘိက္ခုနီမတွေကိုအလဲကျတရားဟောဖို့ရန်အတွက်သူကမဟောခြင်းပဲဖြစ်နေတဲ့ခါကျတော့မြတ်စွာဘုရားကအနန္တတဲ့ယနေ့ဘေကုဏီမာရီကိုဆုံးမဖို့တရားဟောဖို့အတွက်ဘသူအလဲလဲလို့မေးလိုက်တဲ့အခါမှာရှင်အနန္တကဘသူဖြစ်တယ်ဆိုတာကိုမေးရပြီးတော့အာလုံးကိုလည်းနဲ့ကိုဘေကုဏီမာရီကိုဆုံးမပြပါဘီအရှင်ဖျားတဲ့ဒီအရှင်အနန္တကဆိုတဲ့ယဟန်တော်ကဘေကုဏီမာရီကိုလှဲ့ဒီဆုံးမဖို့ရန်အတွက်အလဲကြောက်နေပါတယ်တဲ့သို့တော်လည်းပဲဒီအရှင်အနန္တကဆိုတဲ့ယဟန်တော်ဟာဘေကုဏီမာရီကိုသူဆုံးမရဘူးရန်အတွက်အလဲကြတဲ့အခါမှာဆုံးမဖို့ရန်အလိုမရှိဖြစ်ပါတယ်တရားမဟောခြင်းမဲ့နဲ့ဖြစ်နေတဲ့အခါဒီလိုဖြစ်နေပါတယ်လို့ဘုရားရှင်ကိုကြောက်တော့ဘုရားရှင်ကဘေကုဏီမာရီကိုဆုံးမဖို့တရားဟောဖို့တိုက်တွန်းတော်မူခဲ့တယ်တိုက်တွန်းတော်ဘုရားရှင်တိုက်တွန်းတော်မူခဲ့တဲ့ကျွန်တော်ရှင်နန္ဒကလည်းဘုရားရှင်တိုက်တွန်းတော်မူတာကိုငြင်းပယ်လို့မရတဲ့အခါကျတော့လက်ခံတော်ပြီးတော့ဘယ်လိုလဲသူကပြောတယ်ဆိုတော့နမတွေလက်ခံချက်နဲ့လက်ခံကြတာပေါ့နော်ဘုရားရှင်ကတိုက်တွန်းတော်မူချက်လက်ခံကြတဲ့နမတွေကမသိဘူးလို့ရှောက်ရမယ့်အကြောင်းนี่ပေါ့နော်သိကြတဲ့ဘုရားရှင်တိုက်တွန်းတော်မူချက်လက်ခံကြတဲ့နမတွေကမသိကြောင်းရှောက်ကြရမယ်သိကြတဲ့ဒီနမတွေကလည်းပဲမပြေးသေးပဲနဲ့ဒီရှင်နန္ဒကဆုံးငံဝင်ခြင်းကိစ္စအပြီးဆုံးငံရောမှဖွဲ့ပြီးတော့အဲ့ဒီကြောင်းကြောင်းရှိတဲ့ရာဇကာရမလို့ခေါ်တယ်ရာဇကာရမလို့ခေါ်ပြီးတော့ဒီဆွမ်းငံရွာကိုကြွပြီးတော့မှရာဇကာရမကျောင်းကိုအဖို့တစ်ပါးနဲ့အတူကြွလာပြီးတော့ဘိက္ခုနီမတွေကရှင်နန္ဒကြွလာတယ်ဝိရလမ်းမြရတော့တရားထိုင်ခြင်းနေလောက်ထားတယ်ရေးဆေးဖို့ရအတွင်းရေးဆေးဦးတွေရေးချင်းချင်းလင်းကုန်နေအချောက်ပုတ်တဲ့ဟာတွေလောက်ထားတယ်ရှင်အနန္ဒကလည်းခင်းထားတဲ့နေရာမှာထိုင်ပြီးတော့ချောက်တေးဆေးရှင်ဘေကုဏီမာရီကလည်းရှင်အနန္ဒကကိုရှင်ခိုးပြီးတော့တင့်တော်တဲ့နေရာမှာထိုင်နေရတယ်။အဲဒီအခါမှာရှင်အနန္ဒကကဒီဘေကုဏီမာရီကိုမေးတယ်။"နမရော"တဲ့ယခုဟောမဲ့တရားစကားကမေခွန်းတို့ဟောကြားမဲ့တရားစကားပါပဲတဲ့။မသိသူတွေကလည်းသိကြောင်းရှောင်ကြမယ်။ယောမသံဃာဖြစ်ရင်လည်းဒါကဘလို့ဖြစ်ပါတယ်လို့ဒီတရားရဲ့အ내သဘောကိုပါဒါရှောက်ရမယ်လို့ဒီလိုအမင်းရှိတဲ့ကံကျတော့ရှင်နန္ဒကကဒီတပည့်တော်တို့ကိုယခုလိုခွင့်ပေးသမှုဖိမှန်ခြင်းပြုတာတပည့်တော်တို့မှာအရှင်အနန္ဒကကိုအလွန်စွာကျေးဇူးတင်ပြီးတော့နှစ်သက်ဝမ်းသာအားရကျေနပ်ကြောင်းရှောက်ထားကြတယ်အဲ့ဒီမှာအမေးဖြေလုပ်ပြီးတော့တရားဟောတယ်အဲ့တော့ခေါ်တဲ့ကံမှာနမရုတဲ့နမရုလို့ခေါ်တာပေါ့လေဘယ်လိုထင်ကြသလဲထင်တဲ့အခါမှာပြောပါအောင်ဆိုတော့စက္ခုဆိုတာမြဲသလားမမြဲဘူးလားတဲ့မမြဲပါဗျာတဲ့မမြဲတဲ့စက္ခုဟာချမ်းသာသလားဆင်းရဲသလားဆင်းရဲပါတယ်ဗျာတဲ့မမြဲဆင်းရဲဖောက်ပြန်ပျက်စီးခြင်းသဘောရှိတဲ့အဲ့ဒီစက္ခုကိုငါဥစ္စာငါပစ္စည်းငါဥစ္စာလို့စွဲလန်းနေမယ်ဒီစက္ခုဟာငါရဲ့အတ္တပဲလို့ရှုရင်ကိုသိတော်ပါမလားလို့ဆိုတော့မသိတော်ပါဘူးဗျာတဲ့အဲ့ဒါစက္ခုအတွက်မေးတာနေလိုပဲနာကြည်သောတနှာခေါင်းကြည်ခန္ဓာရှားကြည်ဇင်ဝါကိုယ်ကြည်ကာယစိတ်ဆိုတဲ့မနတွေကိုအသီးသီးတစ်ခုမေးသွားတဲ့နေရာမှာဆက်ခုနေရာမှာသောတထည့်ယုံပြီးတော့ဒီလိုအမေးဖြေလေးတွေပြောလိုက်တာပေါ့အဲ့လိုမေးလိုက်တဲ့အခါကျတော့ဘုန်းကြီးတို့ဒီအတိုင်းပြောရမယ်ဆိုလို့ရှိရင်မင်းကွန်တိပိဋကဆရာတော်ဘုရားကြီးရေးထားတဲ့အဲ့ဒီရှင်အာနာထဘိညိကောဝါရသုတ်တံမှာဟောထားတယ်လို့ပါပဲဒီစက္ခုဟာငါလည်းမဟုတ်ငါလည်းမဟုတ်ငါရဲ့ဥစ္စာလည်းမဟုတ်
ngai ada lu shibu le mleyo wu lu dilo phie lai de kha ma di chao nya di adwe ayarana 6 ba ha ma nye ja wu de di adwe ayarana 6 ba lu so de myesi thoda myesi lu kho de sa khu thoda lu kho de na nakhang lu kho de khana seiwa lu kho de sha kaya lu kho de di ko sait lu kho de mana di tia ri ha adwe ayarana ri phie ja de twa chao tru le ma mye wu de မမြဲတဲ့အတွက်ကြောင့်ဟောက်တိုင်းမှာဆိုအကြောင်းမှနာလမ်းမှနီးမှဖြစ်ဝိပဿနာတရားဖြစ်ကောင်းစွာမြင်ထားပြီးဖြစ်ကြလို့ပါဗျာလို့ဒီလိုလျှောက်တယ်။ဒါပြန်နမရုတဲ့ယခုပြောတဲ့အတိုင်းပဲမှန်ကန်ပါပြီတဲ့သာဓုသာဓုသင်နမရုလျှောက်ထားတဲ့အတိုင်းဟောက်တိုင်းမှာဆိုအကြောင်းမှလမ်းမှနီးမှလမ်းမှဖြစ်ဝိပဿနာဉာဏ်ပညာများဖြင့်ရထားတဲ့အရိယသာဝကတို့ရဲ့အမြင်ဟာအခုနမရုမြင်တဲ့အတိုင်းပါပဲဆိုပြီးတော့အတွင်းအာယရဏ6ပါးကိုပြောနောက်တကဒီအပြင်အာယရဏ6ပါးလို့ခေါ်တဲ့အဆင့်ရူပါယုံအတန်တရာယုံအနတ်ခန္ဓာယုံအရတယတာယုံအတွေ့ဖုဒ္ဓပါယုံဓမ္မတရားဓမ္မယုံလို့ခေါ်တဲ့အပြင်အာယရဏ6ပါးကိုလည်းပဲအဲ့ဒီတိုင်းပဲမေးတယ်မေးတဲ့အခါကျတော့အဲရူပါယုံဟာမြဲသလားမမြဲသလားပေါ့စက္ခုနဲ့တွဲတာစက္ခုနဲ့တွဲပြီးမေးသလိုပဲရူပါယုံဟာမမြဲပါဘူးပြန်မမြဲရင်ဒါငါလားမဟုတ်ပါဘူးပြန်ငါ့ဥစ္စာလားမဟုတ်ပါဘူးပြန်ငါအတ္တလို့ရှုရမလားမသိလျော်ပါဘူးဗျာမရှုရပါဘူးဗျာလေဒီလိုအပြင်အာရဏတွေပဲမမြဲပုံတွေကိုဟောက်တိုင်းမှန်စွာသိတဲ့ဝိပဿနာဉာဏ်ပညာဖြင့်သိတဲ့အတွက်ကြောင့်ဒီလိုငါငါဥစ္စာငါအတ္တလို့မရှုရပါဗျာလို့မြင်ထားပါဘူးဒီလိုလျှောက်တဲ့အခါမှာဖြေတာပေါ့တနည်းအားဖြင့်ပြောရင်ဒီရှင်နာရကကမေးတာတွေကိုဒီဘိက္ခုနီမတွေကဖြေပြတာဒီအပြင်အာရဏဆိုတဲ့သဘောတရားတွေကလည်းဒီနာမေလာကွဲနေတဲ့အာယရဏဆိုင်ရာအမေးဖြေတွေကိုလုပ်ပြီးတဲ့အခါကျတော့တခါလဲရှင်နန္ဒကကသာဓုသာဓုကောင်းပါစေကောင်းပါစေ။အိုးသင်နှမတို့ဒီအတွင်းအာယရဏတွေနဲ့အတူတူအပြင်အာယရဏတွေနဲ့လည်းအတူတူပဲလို့ကောင်းကြီးပေးပြီးတော့နောက်တခါဘာခေါ်ဘာပြီးတော့ဆက်ဟောလဲဆိုတော့မျက်စိအတိမျက်စိအတိဆိုတာစက္ခုဝิญဉ္စိတ်ဖြစ်တာကိုပြောတာမျက်စိအတိစက္ခုဝิญဉ္နာတိသောတာဝิญဉ္စိတ်နာသည့်ကာဏဝิญဉ္စေနှကောင်းသည့်ကာဏဝิญဉ္စေရှားသည့်ဇေဝဝิญဉ္စေကိုသည့်ကာယဝิญဉ္စေစိတ်သည့်မနောဝิญဉ္စေတွေကိုလည်းတစ်ခုချင်းတစ်ခုချင်းမြဲသလားမမြဲဘူးလားလို့အဲ့လိုမေးလိုက်တာမေးလိုက်တဲ့အခါကျတော့အဲ့အမေးဖြေတွေကိုတစ်ခါလဲတစ်ခုချင်းတစ်ခုချင်းငါလည်းမဟုတ်ဘူးငါဥစားလည်းမဟုတ်ဘူးငါ့ရဲ့အတ္တလူလည်းမဟုတ်ဘူးလို့ရှုသေးလားဆိုတော့မရှုချင်းကမသိလျော်ပါဗျာအဲ့လိုဆိုရင်ဒီဝิญญေအပေါင်းဟာမမြဲဘူးဆိုလို့ရှိရင်ဒီဝิญญေအပေါင်း၅ပါးကိုမမြဲဘူးလို့ဘယ်လိုသိတာလဲဆိုတော့ဟောတိုင်းမှန်စွာပဒနာဉာဏ်မြင်များဖြင့်ကောင်းစွာမြင်သာသိသာပြီးဖြစ်တဲ့အတွက်ကြောင့်မှဘုရားလိုဖြေတဲ့အခါကျတော့ဓာတုဓာတုနမလိုကောင်းပြီးစွာကောင်းပြီးစွာတို့အဲ့လိုချီးကျူးအဲ့တော့နာရကဥပမာလေးနဲ့ရှင်နန္ဒကကဟောတယ်နမရုတဲ့တောင်းနေတဲ့စီမီရဲ့စီရောမိစာရောမိလျံရောမီးရောင်ကိုမမြဲပဲနဲ့ပျက်စီးတတ်တဲ့သဘောရှိတယ်တဲ့လူတယောက်ကမီးတောင်နေတဲ့စီမီးကိုရောမီးစာကိုရောမီးလျံကိုရောမမြဲဘူးပျက်စီးတတ်တဲ့သဘောရှိတယ်သို့တော်မီးရောင်ကတော့မြဲတယ်ခိုင်တယ်အမြဲတည်ရှိတယ်ပျက်စီးတတ်တဲ့သဘောမရှိဘူးဆိုရင်ဒါအမှန်ပြောတာဖြစ်မလားလို့မေးတဲ့အခါကျတော့မမှန်ပါဘူးဗျာတဲ့ဘာကြောင့်လဲမီးတောင်နေတဲ့စီမာစီရောမီးစာရောမီးလျံကမမြဲတတ်တဲ့ပျက်စီးတတ်တဲ့သဘောရှိရင်မီးရောင်ဟာလည်းပျက်စီးတတ်တဲ့သဘောရှိပါတယ်ဗျာတဲ့ပြောเสียမလို့တော့ပါဘူးဗျာလို့အဲ့ဒီဥပမာလေးကိုဖြေတယ်နမတို့အဲ့ဒီလိုပဲတဲ့လူတယောက်ကအတွင်းအာရဏ6ပါးဟာမမြဲတတ်ပျက်စီးတတ်တဲ့သဘောရှိတယ်သို့တော်တဲ့ဒီအတွင်းအာရဏ6ပါးရဲ့ကိုအကြောင်းပြုပြီးတော့ခံစားရတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာတွေကမြဲတဲ့ခိုင်းနဲ့အမြဲရှိတယ်ပြစီတတ်တဲ့သဘောမရှိဘူးဆိုရင်ဒါမှန်တာပြောတာလားအမှန်ပြောတာလားမမှန်တာကိုပြောတာလားဆိုတော့ဒါမမှန်တာကိုပြောတာပါဗျာဘာကြောင့်လဲဆိုင်ရဆိုင်ရဒီအကြောင်းတွေကိုဆွဲပြီးဖြစ်လာတဲ့ဒီဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာလို့ခေါ်တဲ့ဝေဒနာတွေဖြစ်လာရတာဟာဒီဆိုင်ရဆိုင်ရအကြောင်းချုပ်လို့ရှိရင်အဲ့ဒီဆိုင်ရဆိုင်ရအကြောင်းကြောင့်ဖြစ်လာတဲ့ဝေဒနာတွေလည်းချုပ်ရတာပါဗျာလို့ဒီလိုရှားတဲ့အခါသာဓုသာဓုနမရုကောင်းပေးစွာကောင်းပေးစွာဒါဖြင့်ဝိပဿနာပညာဖြင့်အမှန်တိုင်းကိုသိတဲ့အရိယသာဝကရဲ့အမြင်အနှမတို့မြင်တဲ့အတိုင်းပါပဲဆိုပြီးတော့အဲ့ဒီလိုဟောတယ်။
နောက်တကဥပမာလေးနဲ့ပြန်ပြောသေးတယ်သစ်ပင်ကြီးဥပမာလေးနဲ့နှမတို့တဲ့ချီချီခိုင်ခိုင်ကြီးရှိနေတဲ့အနစ်ရှိတဲ့သစ်ပင်ကြီးရဲ့အမြင့်ရောပင်စည်းရောအရွက်ရောအခက်ဒီရောအရိပ်ဒီရောမြဲသလားမမြဲတတ်တဲ့ပစ္စည်းတဲ့သဘောရှိတယ်လူတယောက်ကတည်နေတဲ့ဒီတည်ရှိနေတဲ့သစ်ပင်ကြီးရဲ့အမြင့်ရောပင်စည်းရောအရွက်ရောအခက်ရောမမြဲဘူးပစ္စည်းတတ်တဲ့သဘောရှိတယ်နော်သောတော်လည်းပဲဒီအရေးကတော့ခိုင်မြဲတယ်လို့ခတ်သိမ်းမြဲလားရှိတယ်ပျက်စီးတတ်တဲ့သဘောမရှိဘူးလို့ပြောရင်ဒါအမှန်ကိုပြောတာလားလို့မေးလို့ရှိရင်အမှန်ကိုပြောတာမဖြစ်ပါဘူးဗျာလို့တွေးဖြစ်တယ်။ဘာကြောင့်လဲဆိုတော့တည်ရှိနေတဲ့သစ်ပင်ကြီးရဲ့အမြင့်တွေပင်စီတွေအခက်တွေကတောင်မမြဲဘူးဆိုရင်အရေးဆိုတာလည်းဘယ်မြဲစရာရှိတော့မလဲဗျာ။ပင်ကိုကဒီအပင်တွေရွက်တွေအခက်တွေကြောင့်ဖြစ်ပေါ်လာတဲ့အရေးဟာဒီပင်စီတွေအခက်တွေရွက်တွေမမြဲဘူးဆိုရင်သူ့ရဲ့အရေးကလည်းပြောစရာမလိုတော့ပါဘူးဗျာလို့တလူလျှောက်တယ်။နှမတို့ပဲအဲ့ဒီအတိုင်းပဲအပြင်အာရဏ6ပါးဟာလည်းမမြဲဘူးတဲ့ဒီအပြင်အာရဏ6ပါးလို့ခေါ်တဲ့ရူပယုံ၊သတ္တယုံ၊ကန္နာယုံ၊ရတ္တယုံ၊ဖုဒ္ဓဘာယုံ၊ဓမ္မယုံလို့ခေါ်တဲ့ဒီတရား6ပါးကိုအကြောင်းပြုပြီးတော့ခံစားလာရတဲ့ဒုက္ခဝေဒနာ၊ဒုက္ခဝေဒနာ၊ဥပေက္ခဝေဒနာတွေကမြဲတယ်လို့ဆိုရင်မှန်ပါမလားမမှန်ပါဘူးဗျာ။ဘာကြောင့်လဲသူ့ဆိုင်ရာဆိုင်ရာအကြောင်းတွေကိုဆွဲပြပြီးတော့မှဖြစ်လာတဲ့အဲ့ဒီဝေဒနာတွေဆရာဆရာအကြောင်းကြီးချုပ်ရင်ဒီဝေဒနာတွေလည်းချုပ်သွားတာပါပဲဗျာလို့ပြောတဲ့ခါကျတော့သာဓုပဲသာဓုသာဓုနှမတို့ဒီအမြင်ဟာဝိပဿနာဉာဏ်ပညာဖြင့်အမှန်တိုင်းမြင်ရတဲ့အရိယာတို့ရဲ့အမြင်ပဲဆိုပြီးတော့အဲ့ဒီလိုတခါပြောပြတယ်။နောက်ဥပမာလေးတစ်ခုထပ်ပြောရဲချင်းနှမတို့တဲ့နွားသက်သမားဟာနွားသက်သမားရဲ့သူတပည့်နွားသက်သမားပဲဖြစ်ဖြစ်နွားသက်နွားကိုကြောင်းကြောင်းချင်းချင်းတတ်တတ်တဲ့ဆရာရဲ့တပည့်ပဲဖြစ်စေနမကြီးဟိုတတ်တတ်တဲ့အခါကျတော့ထက်တဲ့ဓာိုင်းနဲ့လီးလီးပြီးတော့အတွင်းမှာရှိနေတဲ့ကလေးစားတွေကိုအိုးတစားတခြားစီအူဟာတခြားအသေးဟာတခြားဒီခန္ဓာကိုယ်ထဲထဲမပြတ်စေဘဲနဲ့အပြင်ကအရေးတွေကိုကိုယ်ထဲမှာတခါလည်းမပြတ်စေဘဲနဲ့အရင်းနဲ့အသားချမှာကတ်နေတဲ့ဒီအတွင်းသားတွေကိုအဲအတွင်းအကျောလူတွေကိုအတွင်းထက်တဲ့ကိုကြောင်းကောင်းကောင်းမွန်မွန်လီးပြီးတော့အရေးကိုခွာခွာပြီးတော့အဲ့ဒီအရေးတွေကိုခွာပြီးတဲ့အခါမှာအဲ့ဒီအရေးတွေကိုပြန်အုပ်ပြီးတော့ဒီနမကြီးကိုပြန်ပြီးတော့ချုပ်ဆက်တိုင်းဒီနမဟာရှေ့အရေးရှေ့ကအရေးတိုင်းပဲအခုလက်ရှိဟာရှင်ကနေတယ်လို့ပြောလို့ရတာပေါ့နော်ဒီအမှန်ပြောတဲ့စကားဟာမှန်သလားမှန်သလားလို့ပြောတဲ့ခါကျတော့အမှန်ပြောတာမဟုတ်ပါဘူးဗျာဘာဖြစ်လို့လဲဆိုတော့နွားသက်သမားဖြစ်စေဒီနွားကိုတတ်တတ်တဲ့နွားသားသမားရဲ့ဆရာရဲ့တပည့်ဖြစ်စေနွားကိုတတ်တဲ့အခါမှာလိမ္မာကျွမ်းကျင်တဲ့အတွက်ကြောင့်မိနမကြီးကိုတတ်ပြီးတော့ထက်တဲ့ဓာတ်နဲ့လှီးအတွင်းမှာရှိနေတဲ့အသားတွေအပြင်ကိုဒီအပြင်အရည်တွေမပြတ်စေဘဲနဲ့အသားတွေကြီးပဲလှီးအတွင်းမှာရှိနေတဲ့ဒါရဲ့ဦးရီအသေးတွေကိုခွာထုတ်ပြီးတော့အဲ့လိုဆက်ဆက်တော့ဒီဆက်ဆက်ထားတာဖြတ်လှီးထားတာအရည်ကိုခွာပြီးတော့ပြန်အုပ်ထားတာဟာဘယ်လိုပါပဲပြန်အုပ်ထားတာဖြစ်တဲ့အတွက်ကြောင့်ဒီနမဟာရှိကဒီအတိုင်းမဟုတ်တော့ပါဘူးရှိကအရေးတိုင်းရှင်ဆက်ကတ်နေတယ်ဆိုတာမဖြစ်နိုင်တော့ပါဘူးဗျာလို့အဲ့ဒီလိုရှောက်တဲ့အခါမှာနှမတို့ဒီတိုင်းပဲတဲ့ဒီတိုင်းပဲဥပမာပြုပြီးတော့ဥပမာမှာသဘောတရားလေးပေါ့အတွင်းသားခန္ဓာကိုယ်လို့ခေါ်တဲ့ဒီအတွင်းအာရဏ6ပါးရဲ့အမည်အပြင်အရေးလို့ခေါ်တဲ့ကိုယ်ရယ်လို့ခေါ်တဲ့အပြင်အာရဏ6ပါးရဲ့အမည်အသားကြောအရေးအတွင်းကရှိနေတဲ့အတွင်းကြောဒီအတွင်းကြောဆိုတာကနှစ်တဏ္ဍတ္တရဲ့တဏ္ဍရဲ့ရာဂရဲ့အမိထက်တဲ့ဒီဓာဆိုတာကအရိယာပညာရဲ့အမိအရင်လိုအရိယာပညာဟာအတွင်းကိလေသာတရားတွေကိုအတွင်းတန်ရောစေအတောင်ဖွဲ့တွေကိုကောင်းစွာလှိဖြတ်ပယ်ရှားပြစ်ပြီးပြီတဲ့ဒါကြောင့်မလို့ဒီဘုဇံခွန်နပါဟာပွားစီတတ်တဲ့အတွက်ကြောင့်ဂျိမန်များစွာအလေးလာပြုတဲ့အတွက်ကြောင့်အာတော်တွေကုန်ခန်းပြီးတော့အာတော်ကင်းတဲ့စိတ်နဲ့ကိလေသာမှာလွတ်ရာဖြစ်တဲ့အရတပူကိုမြတ်မဘုရားမှာပင်ကိုယ်တိုင်သိပြီးတော့မြတ်မပြုရတဲ့တဲ့ဒါဘုဇ္ဇ9ပါးဆိုတာကိလေသာတွေကိုငြိမ်းစိမ်ကင်းစိမ်မှုပြဲပြားမှုချုပ်ငြိမ်းမှုကိလေသာတွေမီနေတဲ့ကိလေသာတွေကိုစွန့်ပြီးတော့နိဗ္ဗာန်ကိုပြေးဝင်တဲ့ပြေးဝင်မှုမှာရင်စဲရင်ပြီးဖြစ်တဲ့တတိတန်ဘုဇ္ဇစတဲ့ဘုဇ္ဇ9ပါးတွေကိုပွားရမယ်ဆိုပြီးတော့အဲ့ဒီလိုမင်းတော်မူပြီးတော့တရားကိုအဆုံးသတ်လိုက်ပါတယ်ဘုန်းကြီးများဒီကနေ့ဒီရှင်သာနကရဲ့ဩဝါဒကိုအကြောင်းပြုပြီးတော့ဘိက္ခုနိမတိကလည်းအချိန်ကြတော့ပြန်လွတ်လိုက်တော့ဘုရားရှင်သာပြန်ရောက်ဘုရားရှိခိုးဘုရားရှင်ကလည်းအချိန်ကြပြီးတော့သ
သွားလို့လွတ်လိုက်တဲ့အခါမှာဒီဘိက္ခုနီမတိပြန်ထည့်သွားပြီးမကြခင်မှာရဟန်းတွေကိုမိတ်တယ်ဘယ်လိုမိတ်လဲလို့ဆိုတော့ရဟန်းတို့34ရဲ့ဥပုံနေမှာဥပုံနေဟာယုတ်သလားပြည့်သလားတဲ့လူများမှာတန်တရားမရှိဘူးယုံနေတဲ့ဆိုရင်ယုံနေတဲ့ဆိုတော့အတိဓာဖြစ်နေသလိုပဲထို့သူဘိက္ခုနီမတိဟာရှင်နာတကရဲ့တရားဒေသနာကိုအားရနှစ်သက်ဝမ်းမြောက်တဲ့အတွက်ကြောင့်ဒီသူတို့ရဲ့စိတ်အလိုဆန္ဒမပြည့်သေးကြဘူးတရားဒေသနာကြောင့်နှစ်သက်ကြတယ်အဝအားရကြတယ်သို့တော်လည်းပဲစိတ်လူဆန္ဒကတော့မပြည့်သေးတဲ့အတွက်ရှင်နာတကကိုနှက်ပြန်လဲဒီဩဝါဒကိုပဲပေးဘိက္ခုနီမတိကိုဆုံးမကိုမိန့်လိုက်တဲ့ကမ္ဘာရှင်နာတကလည်းနောက်နေဒီမှာဒီတိုင်းပဲဟောရှင်နာကလည်းဘိက္ခုနီမတိကိုပြန်လို့မနေ့ကလည်းဘုရားရှင်နာတော့သွားလျှောက်အဲ့ဒီလိုပဲဘုရားရှင်ကဘိက္ခုနီမတိပြန်လို့သွားပြီးတဲ့ကမ္ဘာရဟန်းတွေကိုတကယ်လည်းအဲ့ဒီလိုတက်ကတက်ကအဲ့ဒီရှင်နန္ဒကကိုတရားတွေဟောခိုင်းတဲ့ခါမှာရှင်နန္ဒကရဲ့တရားဟာနှစ်လဲနှစ်သက်လို့ကောင်းတယ်အားလဲအားရလို့ကောင်းတယ်စိတ်လူဆန္ဒလည်းပြည့်ပြီဆိုတဲ့ခါကျတော့ဘိက္ခုနီ900ဟာအညံ့ဆုံးဘိက္ခုနီတောင်မှအဲ့ဒီမှာသောတာပန်ဖြစ်သွားတယ်ဒါကြောင့်ဆိုလိုတာကတော့ဒီဘုဇင်တရားတွေကိုနားတဲ့အခါမှာရှင်နန္ဒကဟောတယ်လို့ပဲအတွေ့အာရဏအပြာရဏတရားတရားမမြဲလားမြဲဘူးလားမြဲသလားမမြဲဘူးလားဘိက္ခုနီမတို့ကမမြဲကြောင်းအနေစာလို့ဖြေကြတယ်အဲ့လိုဖြေတဲ့အခါမှာသုတ္တမယဉာဏ်လို့ခေါ်တဲ့အတိစေနာမယဉာဏ်လို့ခေါ်တဲ့အတိဘာဝနာမယဉာဏ်လို့ခေါ်တဲ့အတိသုံးမျိုးထဲမှာဘယ်လိုအတိနဲ့ဖြေကြတာလဲဆိုတော့သုတ္တမယဉာဏ်အတိဆိုတော့သုဘဓမ္မကြားနာရတဲ့အတိပေါ့စေနာမယဉာဏ်ဆိုတော့မိမှုကိုယ်တိုင်ကြံစီပြီးတော့စဉ်းစားရတဲ့အတိပေါ့ဘာဝနာမယဆိုတာကပွားများဆင်ခြင်ပြီးတော့ထင်လာတဲ့အသိပေါ့ဒီဘိက္ခုနီမတွေဟာဘုရားရှင်နာမတရားတွေကိုနားရတဲ့အခြားခြားသောယန္တာမထေရီထာမတရားတွေကိုနားကြရတယ်မလို့သုတ္တအသိရှိပြီးသားမကြားခင်မနာခင်မှာလောကမှာပျက်စီးတာတွေကိုတွေ့ရလို့လည်းဒီပျက်စီးမှုတွေအကြောင်းပြုပြီးတော့အနေစာအတွေ့အထိဖြစ်တဲ့ဒုက္ခအတွေ့အထိဖြစ်တဲ့စဉ်းစားတဲ့စိန္ဒမယဉာဏ်အသိတွေလည်းရှိပြီးပြီသို့တော့အခုဖြေတာကသုတ္တမယဉာဏ်အတိနဲ့စိန္ဒမယဉာဏ်အတိမဟုတ်ပဲနဲ့သုတ္တကိုအခြေခံပြီးနောက်တွေ့ပွားများထားတဲ့ဝိပဿနာဘာဝနာရကိုတွေ့သိရတဲ့ဝိပဿနာဉာဏ်မြင်တဲ့သိထားတဲ့အတိနဲ့ဖြေကြတာဖြစ်ပါတယ်။ဒါကြောင့်ဒီတရားတွေဟာအနိစ္စဆိုလို့ရှိရင်ဝိပဿနာပညာဖြင့်မိမိတို့အမှန်တိုင်းသိမြင်ထားတဲ့အတွက်ဒါအမြန်တမ်းမှအကျိုးရှိတယ်။မြင်တာကသုတ္တတိထတကယ်မြင်တယ်ဝိပဿနာတရားတွေတောင်မှတမ္မဝိပဿနာမဟုတ်ပဲနဲ့အထက်တန်းအားကြီးတဲ့ဝိပဿနာလို့ခေါ်တဲ့အားရှိတဲ့ဝိပဿနာအဆင့်ရောက်နေကြောင်းကိုဒီဟာသိနိုင်ပါတယ်။ဒါကြောင့်ဒီအနိစ္စလက္ခဏာတွေကိုတကယ်ကောင်းစွာမြင်တာကအထက်ထက်မှာအလွန်မတန်အားကောင်းတဲ့ဝိပဿနာတွေပါပဲ။အထူးသဖြင့်ဘေင္ညာရောက်မှာအကောင်းဆုံးမြင်ရတဲ့အတွက်ကြောင့်အဆိုးရှိတဲ့အတွက်ကြောင့်ဒါအလင်းရောင်စတဲ့အလက်ရောင်အလင်းစတဲ့ဝိပဿနာညီညီကြောင်းဥပ္ပကိလေသာတရားတွေမှလွတ်တဲ့ရှင်တဲ့ဥဒိယပြဉ္ဉဏ်ကစပြီးတော့ဘင်ကဉာဏ်တိုင်အောင်တစ်ဆင့်တစ်ဆင့်ရောက်သွားတယ်လို့ပြောဆိုရမယ်။ဒါကြောင့်ဒီဘုဇ္ဇေ9ပါးတရားအကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေဟာလည်းပဲမိမိတို့ဉာဏ်တွေဟာတစ်ဆင့်တစ်ဆင့်ရင့်သက်လာပြီးတော့သုတ္တမယဉာဏ်မှတစ်ဆင့်စေတမယဉာဏ်စေတမယဉာဏ်ကနေပြီးတော့ဘာဝနာမယဉာဏ်တွေဖြစ်နိုင်တဲ့အကြောင်းကိုဘုန်းကြီးတို့အဲ့ဒီမှာတကယ်ကိုဘုရားရှင်ဟောကြားထားတော်မူတဲ့ဒီဝိဘင်းပါဠိတော်မှာရှိတဲ့ဘုဇ္ဇေ9ပါးတရားတွေဟာအနိစ္စဖြစ်တဲ့အတွက်ကြောင့်ဒီတရားလေးဟာဒုက္ခလားသုခလားလို့ပြီးရင်ဒုက္ခလို့ဖြေမယ်။ဒါလည်းဟာအကုန်လုံးပြန်ကြည့်မယ်ဆိုလို့ရှိရင်လောကမှာလဲဥနာတိဒုက္ခပီးတွေတွေ့တဲ့အခါမှာဒုက္ခလို့မြင်တတ်တယ်။တကယ်ဒုက္ခမြင်ရတာတော့မဟုတ်ပြီမယ်လို့ပြည့်ညက်ဒုက္ခပေါ့နော်။ကျန်ကျန်မှန်မှန်ချင်းချင်းသာသာရှိနေတဲ့အခါမှာမိမိရဲ့ယုံနာတွေကိုကောင်းတယ်ချမ်းသာတယ်တရားတယ်လို့ဒီလိုမြင်နေရတဲ့အခါမှာဒါအနိစ္စမမြင်သေးဘူး။သဘာဝတရားတွေဖြစ်နေလို့ဖြစ်ပြီးပြက်ပြီးတာတွေကိုတခါလဲမြင်နေတဲ့ယောဂီပုဂ္ဂိုလ်မှာတော့အနိစ္စသဘောမြင်နေတာဖြစ်လို့ဖြစ်ချင်းပြက်ချင်းနေခံစားရတဲ့တရားတွေပဲကြောက်လန့်ပွဲတရားတွေပဲလို့အဲ့လိုအမြင်ကောင်းနေရနေလို့အကောင်းမထင်မဲနဲ့ဩကြောက်လန့်ပွဲဒုက္ခဖြစ်ပြပါလားလို့အဲ့လိုကောင်းကောင်းသိကြည့်နေကြတယ်ဒါကြောင့်မလို့ဒီနေရာမှာဘိက္ခုနီမတွေကအနိစ္စတကယ်အဖြစ်အပျက်တွေကိုမြင်ပြီးတော့ဒုက္ခတွေပဲလို့မြင်တဲ့ပြည့်ညတ်တွေဒုက္ခတွေပဲလို့မြင်နေတဲ့ပြဉ္ညာဒုက္ခအဖြစ်မြင်တာမဟုတ်ဘဲနဲ့ပရမတ်ထတရားတွေအပေါ်မှာတကယ်ဆင်းရဲဖြစ်မြင်နေတဲ့အထက်တန်းဝိပဿနာဖြစ်မြင်ကြပြီးတော့ဖြေရတယ်ဒီလိုပြောရမယ်အနတ္တလည်းအတူတူပဲဒီလိုပဲမြင်တဲ့အတွက်ကြောင့်ဘုန်းကြီးတို့ဒီဘုဇ္ဇ9ပါးတရားဆိုတာကအနိစ္စဒုက္ခအနတ္တတရားတွေကိုမြင်ပြီးဆိုရင်အတ္တဆိုတာတကယ်မရှိတော့ဘူးသဘာဝတရားတွေကိုမိမိတို့ကစိတ်ကူးအနေနဲ့ပဲမြင်ပြီးတော့ဆွဲလန်းနေတဲ့ကြောင့်ဇီဝအသက်တစ်မျိုးရှိတယ်
တဘာဝတရားထဲမှာအခုဇီဝတ္တိန္ဒရီဆိုတဲ့တရားရှိတယ်။ဆံရယုံနံတွေကိုစောင့်ရှောက်ပြီးနေတဲ့ယုတ်တဲ့နံတဲ့အသက်ဇီဝတ္တရရှိနေတယ်။ဒါပေမဲ့ဒီအသက်တွေကတဘာဝအပြင်ထင်ရှားရှိနေတဲ့သဘောတရားလေးပဲ။ဒီတရားလေးဟာဖြစ်ပြီးပြတ်တာပဲအနိစ္စတရားတော့ဖြစ်တယ်လို့အဲလိုသူတို့ဆွဲလန်းနေကြတဲ့ဇီဝအသက်ကတော့စိတ်ကူးရထင်ရှားရှိပြီးတော့တဘာဝစူးစမ်းတဲ့ဉာဏ်နဲ့ရှာမရတဲ့တဘာဝမဟုတ်တဲ့အရာသာတွေတဖြစ်တဲ့ကြောင့်ဒီအသက်ဇီဝကိုပဲမြဲတဲ့အခါခါသိရှိတယ်လို့ဒီလိုထင်ရှားနေတဲ့ဒီလိုထင်ဒီလိုသိနေကြတာပေါ့အခါခါသိထင်ရှားရှိနေတယ်လို့လည်းသိကြတယ်မပြည့်စည်တဲ့အရာလို့လည်းစွဲကြတယ်ဒီသက်လေးဟာကိုယ့်ရဲ့ကိုယ်ခန္ဓာကိုယ်ကြီးကိုအရာခါသိပြုပြင်ပေးတတ်တယ်ခါသိပြုတတ်တယ်ဒုက္ခဒုက္ခလည်းပဲသူကခံစားတယ်ဒီခန္ဓာအိမ်ကြီးမှာအသက်သခင်ဂျေဇုရှင်ဖြစ်တဲ့အစိုးရတဲ့ပုဂ္ဂိုလ်ကြီးလို့လည်းသူရဲ့အလိုကိုလိုက်နေတယ်လို့ဒီလိုထင်ရတဲ့အခါမှာခန္ဓာကိုယ်ကြီးကသူကစီမံခံခွဲတတ်တယ်ခန္ဓာကိုယ်မှာအမြဲဆွဲနေတတ်တဲ့အရာဖြစ်လို့ခန္ဓာအဟောင်းပြတ်တဲ့အခါမှာခန္ဓာအသစ်ကိုရှာဝေနေတတ်တဲ့စသည်ဖြင့်ကြံစီဆွဲလန်းနေကြတယ်ဒါကြောင့်မို့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေဟာအသက်ထွက်ရင်ဝိညာဉ်လေးထွက်သွားတယ်ဘဝကူးသွားတယ်လို့အဲ့ဒီအသက်ဇီဝကိုဆွဲလန်းပြီးတော့ဖြစ်နေကြတယ်အခုဒီတရားတော်ကိုကြည့်လို့ရှိရင်ဝိညာဉ်ကိုဆွဲလန်းနေတဲ့အကြောင်းဒါလေးတွေကိုဘုန်းကြီးတို့နှက်ပြန်ကြတော့မှဏိကုံးချုပ်အနေနဲ့တာတိယဟန်ရဲ့ဝိညာဉ်ကိုအတ္တဖြင့်ဆွဲလန်းနေတာလေးကိုပြောရင်းနဲ့နှက်ပြန်ဝိပင်းပါဠိတော်ကြီးကိုဒီဘုန်းစင်တရားဘုန်းစင်ကဝိပင်းပါဠိတော်ကိုအဆုံးသတ်မှဖြစ်ပါတယ်အလုံးသောတရားဓမ္မပေါင်းသူတော်ကောင်းတို့ဒီဘုန်းစင်ခုနှစ်ပါးတရားတွေဟာရောလောကမှာဖြစ်နေတဲ့အနာယောဂါတွေကိုပျောက်ကင်းစေုံနဲ့မကမဉ္ဇဉ်ဘုန်းဉဏ်အထိဝိပဿနာအဆင့်ရင့်တန်တဲ့အထိဖြစ်နိုင်တယ်ဆိုတာကိုသဘောပေါက်ကြပြီးတော့မိမိတို့တဏ္ဍမှာ98ပါးတရားယန္နာများတင်စီနိုင်ကြပါစေကုန်သတည်းဘောတုတ္တပမင်္ဂလာရကန်တုတ္တပဒေဝတာတ္တပဗုဒ္ဓအနုဘာဝေနတရာသူခေဘုန်တို့တေဘောတုတ္တပမင်္ဂလာရကန်တုတ္တပဒေဝတာတ္တပဓမ္မအနုဘာဝေနတရာသူခေဘုန်တို့တေဘောတုတ္တပမင်္ဂလာရကန်တုတ္တပဒေဝတာတ္တပသံဃာအနုဘာဝေနတရာသူခေဘုန်တို့တေသဗ္ဗမင်္ဂလံခတိသောပိသောပံတန္တရာစီဝါချမ်းသာမြားခြင်းအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာဒီဘဝသူဖြစ်ပါစေသတည်းသဗ္ဗဒေဝတာခတိကုန်သောနာမြတ်နာကောင်းနာပေါင်းတို့သည်ရခန္တုအစဉ်ဆောက်ရှောက်ကြပါစေကုန်သတည်းသဗ္ဗဗုဒ္ဓအနုဘဝိနသခတိကုန်သောဗျာရှင်တို့၏ကုန်သောအနုဘောရောကြောင့်လောကသဗ္ဗဓမ္မအနုဘဝိနသခတိကုန်သောတရားတော်တို့၏ကုန်သောအနုဘောရောကြောင့်လောကသဗ္ဗသံဃာအနုဘဝိနသခတိကုန်သောသံဃာတော်တို့၏ကုန်သောအနုဘောရောကြောင့်လောကဒေတော်မာကံတရားနာပရိသာပေါင်းသူတော်ကောင်းတို့နှင့်တကွဤကဘာသူကဘာသာပေါင်းသူတော်ကောင်းတို့အတ္တာခခသိသူခီကိုယ်စေနှပြချမ်းမှချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း